ဝိပဿနာဥပဿနာကမ္မထာနီမဉ္ဉံဖူဉ္ဉာရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ဥပဿနာကမ္မထာယားဒီကို بواмян အားထုတ်တဲ့ခါမှာနံပါတ်1အဲသီလဝိတုဒ္ဓိအဲဒီသီလဝိတုဒ္ဓိနဲ့သီလစင်ကြရမယ်သီလဝိတုဒ္ဓိကနံပါတ်2စေတဝိတုဒ္ဓိ စင်တာဝိတုတ်ဒီမှာဥပ္ပ assara တမာတိအပ္ပနာတမာတိနှစ်မျိုးတည်းကအ ਨੇ စုံဥပ္ပ assara တမာတိဆိုရဲဥပ္ပ assara ဘာဝနာအစင် ठी ရအောင်ကြိုးစားစိတ်ဆင်ကြရမယ်ပေါ့။ဟောဥပ္ပ assara တမာတိအစင် ठी ပောက်ရောက်မှပရိဘကညူမေကိုအာယုံပြုနိုင်ပြီးတော့စိတ်ဆင်ကြမယ်။အပ္ပနာတမာတိဆိုရင်တော့ပို့ပြီးတော့ဆင်ကြရပါဘူးပေါ့။ နံပါတ်3အနေနဲ့စိတ်ဆင်ကြွားပြီးဆိုရင်ဒက်တီဝိတုတ်တိနော်ဒက်တီဝိတုတ်တိဒက်တီဝိတုတ်တိဆိုတာကနော်အယူဆင်ကြွားပြီးတော့စိတ်ဆင်ကြဲတဲ့အဲ့အတွက်ကြောင့်မို့လို့နော်အပြင်ကလည်းဆင်ကြွားတယ်အဲ့အတွက်ကြောင့်မို့လို့ဒက်တီဝိတုတ်တိအစဉ်ရောက်သွားပြီးဆိုရင်မြင်နေကြအတိုင်းယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်လေ မမြင်တော့ပဲနဲ့ဒါဒီကိုညံတဲ့ကြည့်ပြီးတော့နော်ခန္ဓာ၅ပါး၊စုံနာ၂ပါးကိုလက္ခဏာဗရတ်္ထပြစုပဋ္ဌံအဲဗရတ်္ထံ၄ချက်နဲ့ပြစုပဋ္ဌံဗရတ်္ထံ၄ချက်နဲ့အမှန်အမှန်တိုင်းမြင်သွားပြီးတန်ရှင်းတဲ့ညံအမြင်ရသွားတဲ့အတော့ကြောင့်မို့လို့အဲဒေဒီဝိတ္တုတ္တိအစင်မှာငါသူတော်ဘာယောက်ျားမိမ့်ပါဆိုတဲ့အဲဒီ ကြည့်ရရေမရှိတော့ဘဲနဲ့အတ္တကာယခေတိရနေပြီးတော့စင်ကြဲသွားတယ်ပေါ့တန်ရှင်းတဲ့အတိဉဏ်အမြင်ဖြစ်ပေါ်လာတယ်အဲဒေဒီဝိသုဒ္ဓိပြီးဝါပြီဉာဏ်အမြင်စင်ကြဲဝါပြီဆိုရင်အဲနံပါတ်၄ဝိသုဒ္ဓိအနေနဲ့သင်္ခါဝိဒရဏဝိသုဒ္ဓိဒီယုံဉဏ်တရားတွေကိုနော်ပိုင်းခြားသိပြီးတဲ့နောက်မှာဒီယုံဉဏ်တရားတွေရဲ့ဖြစ်ခြင်းအကြောင်းတရားတွေကိုပါ တဝ asa အထောက်တဲ့အခါမှာအကြောင်းတရားအမှန်ကိုပါသိသိချာချာသိသွားပြီ။အယုန်တရားတွေရဲ့အကြောင်းတရားအစ်စ်အမှန်ကိုသိသွားတဲ့အတော့ကြောင့်မို့လို့ဒီယုန်တရားတွေကအဲမြန်မာကြီးတွေကမြန်မာထာဝရဖရာတွေတကိုးရှင်တွေကဖန်ဆင်းလို့ဖြစ်တယ်ဆိုတဲ့နော်ဒီယူအစမာတွေနော်ယူအစမာတွေညီမချင်းဧတရာ နေမာနဒိဋ္ဌိအဲဝိသမဟိတုကဒိဋ္ဌိတွေအောင်တို့ရုံနေတရားတွေကအကြောင်းမရှိဘဲနဲ့เนาะအဲအလိုလိုသူ့ဟာသူဖြစ်ပေါ်လာတာပဲဆိုတော့အကြောင်းမှကိုတည်တဲ့အဲအဟိတုကဒိဋ္ဌိတွေเนาะဒီဒိဋ္ဌိတွေကနေပြီးတော့ဆင်ကြွားပြီးခံခဝိတရဏဝိတုဒ္ဓိခံခဝိတရဏဝိတုဒ္ဓိအစဉ်ရောက်သွားတဲ့အခါမှာဒီအမိနေဆင်ကြွားပြီး နာဟောစောက်မနနာဖစောဘိလောဒနိယပြင်ပြောမှာဆိုရင်သင်္ခာဝိတရဏဝိတုဒ္ဓိအဆင့်ရောက်သွားပြီဆိုရင်နာဗာနဲ့တူရလဲဆိုတော့အဲတောဒဘံအငေစားလေးနဲ့တူရတာဘာ။မဟာတောဒဘံမှာခေါ်တော့ဇူလတောဒဘံပေါ့။တောဒဘံအစစ်ကနော်တောဒဘံအစစ်ပုဂ္ဂိုလ်တွေကဒေသိဝိတုဒ္ဓိနဲ့ဒေသိကိုပယ်တယ် သင်္ခာဝိတရဏဝိသ so so ုဒ္ဓိတောတာပအစိပ္ပာယ်ပုံကိုယ်တွေကဒေသိနဲ့ဝိစီကိစ္စာကိုအကျဉ်းမဲ့ပြန်လိုက်တဲ့အတွက်ကြောင့်မို့လို့အပေဖေးရနေပြီးတော့လုံးဝလွံ့မြောက်သွားတဲ့လူမျိုးဒီသင်္ခာဝိတရဏအစင့်ရောက်သွားပြီးရောက်အောင်အထုတ်ထားတဲ့ယောဂီပုံကိုယ်တွေဆိုရင်လည်းအဲဒေသိဝိသုဒ္ဓိအခိုက်မှာနော်အဲတူအလုံးနှစ်ပါးကိုအမှန်တိုင်မြင်တဲ့သတ္တกายဒိဋ္ဌိဆင်းတယ် တေန်ခဝိတရဏဝိတုတိအစင်မှာဒီယုံဏတွေဟာเนาะအပေါ်မှာယုံမတန်တရာတွေစင်ွားတယ်။တနည်းအားဖြင့်ယုံဏတွေရဲ့အကြောင်းတရားအမှန်ကိုသိွားတဲ့အတော့ကြောင့်မဟုတ်လို့အဲယုံဏတွေရဲ့အပေါ်မှာယုံမတန်တရာတွေပင်းစင်ွားတယ်ဝိရှိကိစ္စကိုပယ်လိုက်တဲ့ပေါ့။သရိင်္ဂပဟံတွေအဲဝိခံပဟဝိခံပနဝိခံပနပဟံတွေ ਨੇ เนาะဒီလက်ရှိဝိရှိကိစ္စကိုအခိုင်အမာပယ်လိုက်တဲ့အတော့ကြောင့်မဟုတ်လို့ တန်ခါဝိတရဏဝိတုဒ္ဓိအစင်ရောက်သွားပြီဆိုရင်အဲအဲ့ဒီပုံကိုယ်ဒီသူကအပေဘေးကနေပြီးတော့မှဒုတိယဘဝမှပေါ့ဒုတိယဘဝမှအပေဘေးကနေလွမြေ ग ग ာက်နိုင်တဲ့ဇူလတော်တာပံအဲအစင်ဇူလတော်တာပံဖြစ်သွားတယ်ပေါ့။ဟောဒါတရားဆက်ပြီးတော့အဲ့ဒီအစင်ရောက်သွားပြီးတော့တရားဆက်အာမထုတ်ဘူးဆိုရင်တော့အဲသူကအစင်ပြောင်းကြပြီးတော့အပေပြောင်းကြနိုင်တာပဲ။အဲတန်ခါဝိတရဏဝိတုဒ္ဓိအစင်ရောက်လည်းပဲဆက်ပြီးတော့ အဲရအထုံးမှတော့အပေပေးအနေပြီးတော့လွတ်နိုင်တာပေါ့ဒါကြောင့်မို့လို့ဒေဒီဝိသုဒ္ဓိအခိုက်မှာတော့နာမရူပအဲပြိစေဒဏ်ညာဉာယုတ်ကိုပိုင်းခြားပြီးတော့သိနိုင်တဲ့နာမရူပပြိစေဒဏ်ညာကိုရတယ်နာမရူပပြိစေဒဏ်ညာရတယ်ကံခဝုတရဏဝိသုဒ္ဓိနာမရူပပြိစေဒဏ်ညာလိုပဲပြောပြောအဲနာမရူပဝါဝထံ ပါဝဋာဏဉဏ်လိုပဲပြောပြောအဲသင်္ခါရပရိစ္ဆေဒဉဏ်လိုပဲပြောပြောအတူတူပဲပေါ့နော်ဒီဉာဏ်တွေကကြတိဝိသုဒ္ဓိအဆင့်အထိုင်မှာရတယ်ဒါပေမဲ့ဒါဝိပဿနာဉာဏ်တော့မဟုတ်သေးဘူးအဲခင်္ခာဝိတရဏဝိသုဒ္ဓိအဆင့်ရောက်သွားပြီဆိုရင်ညာယုတ်တည်းရဲ့အကြောင်းတရားအမှန်ကိုနော်ဒီပဋ္ဌာန်းနည်းတွေပရိစ္ဆာသမုပ္ပကနည်းတွေတိသ္ສາလေးပါနည်းတွေနဲ့နုံနုံကန်ကန်သိမြင်သွားတဲ့ အတော့ကြောင့်မို့လို့အကြောင်းတရားအမှန်ကိုသိဝတာဖြစ်တဲ့အတွက်အဲ၊ကံခါဝဒရဏဝဒုတိအစဉ်ရွာပြီးဆိုရင်ပိစီယပရိကဟညနော်ပိစီယပရိကဟညတနည်းဖြုံပြောမယ်ဆိုရင်အဲဓမ္မဒီယုံနဲ့၄အကြောင်းတရားကိုနော်ဓမ္မဒိဋ္ဌံကြကြသိမြင်သွားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဓမ္မသတိညာနော် တဲ့ဉာဏ်တွေရသွားတယ်ဗောယထာဘူတဉာဏ်ယထာဘူတဉာဏ်အမှန်ကိုအမှန်တိုင်းသိတဲ့ယထာဘူတဉာဏ်တွေနော်ဒီလိုဉာဏ်တွေရသွားတယ်ဗောဒါကိဉ္ခာဝိဒရဏဝိတုဒ္ဒီအစဉ်အဲဆိုအမှန်တိုင်းသိသွားပြီဆိုတော့အဲဝိသမဟိတုကတ္တိအဟိတုကတ္တိတွေသင်ကြေသွားပြီကိဉ္ခာဝိဒရဏဝိတုဒ္ဒီအစဉ်ရောက်သွားပြီအဲအဲ့ဒီမှာကိဉ္ခာဝိဒရဏဝိတုဒ္ဒီအစဉ်ရောက်သွားပြီတဲ့နောက်မှာ သတ်ပြီးတော့တရားအထုတ်မယ်ဆိုရင်အဲဘာဝိတ္တုဠဲဆိုရင်ဒီဘက်ကမဂ္ဂမဂ္ဂညာနာဒသနာဝိတ္တုမဂ္ဂမဂ္ဂညာနာဒသနာဝိတ္တုမဂ္ဂသူ့ပုတ်ခွဲတဲ့အခါမှာမဂ္ဂအမဂ္ဂတော့ညာနာဒသနာဝိတ္တုလေးပုတ်ပေါ့မဂ္ဂဆိုတာကလမ်းမှန်လမ်းဟုတ်တာအမဂ္ဂဆိုတာက လမ်းမမှလမ်းမဟုတ်တာကိုညာနာဒသနာဆိုတာကညာနဲ့မြင်ပြီးတော့သိလိုက်တာမြတ်ကလမ်းမှန်နဲ့လမ်းဟုတ်တဲ့အမကလမ်းမှန်မှားတာကိုညာနာဒသနာညာနဲ့မြင်ပြီးတော့သိတာအဲလိုညာနဲ့မြင်ပြီးတော့သိလိုက်တဲ့အတော့ကြောင့်မို့လို့ဝိတုဒ္ဓိနော်ကွက်ညာမြင်ကဟိုစင်ကြဲသွားတာပေါ့ဒါကို မဂ္ဂမဂ္ဂညာနာသဒနာဝိတုဒ္ဓိလို့ပြော။အား जा မလို့ဒီမှာဆိုရင်တတတတပရံအခုဒါနေရတော့ဒါအနှတ်ဆိုပြီးပါပြီးပါဏဒါကင်္ခာဝိတရဏဝိတုဒ္ဓိမှတပါမဂ္ဂမဂ္ဂညာနာသဒနာဝိတုဒ္ဓိကိုဆိုအား။နော်တတထိုနိုင်ုပ်တို့၏အကြောင်းကိုတိသိဒီမှ အနည်းအပြင်းပြောမယ်ဆိုရင်ကံခဝိတရဏဝိတုဒ္ဒီဖြစ်ပြီးမှပရဏ9၌ကံခဝိတရဏဝိတုဒ္ဒီဖြစ်ပြီးသွားပြီဆိုရင်တဲ့တတောပရဏเนาะကံခဝိတရဏဝိတုဒ္ဒီဖြစ်ပြီးမှ9၌အဲသူကတေဗူမကသင်္ခါရတုဒါဒီတေဗူမကသင်္ခါရတရားတို့က အဲ့တော့ဒီတေဘုံကသင်္ခါရဆိုတာကဘလိုတရားမျိုးတွေလဲဆိုတော့ဒီဘက်ကတထပါရိကဟိတေတုနော်ဒီသာဘကြီးကရှင်းပြီပဲဆိုပေမဲ့ထည့်ပြီးတော့နော်ဟောမဖြစ်ပါဘူးဒီအရှင်းမကြည့်ပါဘူးဒီသာဘကြီးကဘာသာစ ary အရတော့အကုန်ရှင်းများတယ်တထပါရိကဟိတေတုအဲတပ္ပစေတုပတိတာတိအတိတာတိ ပေရဘိနေตุသာဒီ3ခုอ่ะจ้ะတော့เตบุมาคติงขาริตุကိုသူอ่ะอุทุปิゅท่าတာเนาะเตบุมาคติงขาริตุเนี่ยไส่ดะเนาะဟိုวิเตตนะปุถุธิเปาะသူสาจําไว้ဆိုရင်เอ่อตถาบริกะหิเตตุตัปปิสิตุอะดิฏาธิเปรဘိနေตุปุฏ္โตกากုံတော်ဟူ၏อนัปเยยตောจอก ေဗုမကသင်္ခါရီသူ့၌ဘာလဲဝိဘတုရအတော့ကြောင့်မို့လို့ကြောင့်လေအရိကရဏဝိဒေသနာေဗုမကသင်္ခါရီသူ့ကကြောင့်လေအရိကရဏဝိဒေသယကြောင့်လေအရိကရဏဝိဒေသယအားကြောင့်မို့လို့ဒီေဗုမကသင်္ခါရီသူ့ကဒီ၃ပုတ်လုံးနဲ့တွေ့ရတတောပရဟံနဲ့သင်္ခါဝိဒရဏဝိတုတ်ဒီဖြစ်ပြီးတဲ့နောက်မှာอ่ะ တထပရိကဟိတေတုတေဗူမကသင်္ခာရေတုသပိစီယေတုတေဗူမကသင်္ခာရေတုအတိတာတိပေရဘိနေတုတေဗူမကသင်္ခာရေတုအဲတေဗူမကသင်္ခာရေတုဟိုဒါသုံးပုတ်လုံးနဲ့တွဲပြီးတော့နော်သုံးပုတ်လုံးနဲ့တွဲပြီးတော့ကြွပါဒီမှာအဓိပ္ပယ်ယူရအောင်ပေါ့သုံးပုတ်လုံးနဲ့တထပရိကဟိတေတုတေဗူမကသင်္ခာရေတုဆိုတာက နော်အထိုရူဒိုဒိုအချင်းရအပြင်ပိုင်းခြားယူအကုံပြီးတော့တေဗူမကတင်္ခါရတရားတို့၌ဒါပိုင်းခြားယူအကုံပြီးတော့တေဗူမကတင်္ခါရတရားတို့၌အဲသူကပြောကြဘာနော်ဒါဘာပြောတာလဲဆိုရင်ဒါဒီတေဗူမကတင်္ခါရတရားကြီးဆိုတာတွေ့ကနော်ဒေတိဝိသုတ်ဒီအခိုက်မှာနော်နာမရူပပြိကဟော ဒေတိဝိဒௌတိနာမနိုင်ုပ်တို့ကိုပိုင်းခြားပြီးတော့ယူနိုင်တာကိုဒေတိဝိဒௌတိလို့ခေါ်ရလို့ခေါ်ရတယ်။အဲဒါမလို့တို့ကနော်တတ္ထပါရိဂဟိတေတုတိဗုမကသင်္ခါရေတုဆိုတာကတို့ကဒီတိဗုမကသင်္ခါရတရားတွေဆိုတာနော်ဒေတိဝိဒௌတိနဲ့ဒေတိဝိဒௌတိစကားမှာလက္ခဏာရတပိစုပ္ပတ္ထပရဋ္ဌံဆိုတဲ့၄ချက်နဲ့ ပန်းချာပြီးတော့သိခဲ့တဲ့နာယုတ်တရားတွေပါပဲလို့နော်ဒါဒါကိုပြောတာပါပဲအတ္တပရိကဟိတေတုတေဝုမကသင်္ခာရေတုတို့အဒီကတော့တတောပရံသောသင်္ခဝိတရဏဝိတုဒ္ဓိဖြစ်ပြီးဒီမှာနှောင်း၌တေဝုမကသင်္ခာရေတုအဲဒီတေဝုမကသင်္ခာရတရားတွေကိုအဲတို့အဒီမှာပေါ့သမတန်တက နော်သုံးတတ်မယ်တမနုပတန်တတရှုမှတ်တဲ့ပုဂ္ဂိုလ်နော်သူကဒီတေဝမကသင်္ခာရ ídu ကိုတမတန်တတသမနုပတန်တကမှာတွဲပြီးတော့စ။သောတေဝမကသင်္ခာရတရားတို့၌တမတန်တကသုံးတတ်တဲ့ပုဂ္ဂိုလ်မှာဖြစ်စေသမနုပတန်တကရှုမှတ်တဲ့ပုဂ္ဂိုလ်မှာဖြစ်စေအဲတော့က နော်ဒီမှာဝိပဿနာဉာဏ်ဉာဏ်ဆောင်စေပါဒီတရားတွေဖြစ်ပေါ်လာမယ်လို့ပြောတာဒါနော်တတောပရန်ထုပင်ခာဝုတရဏဝိတ္တုဒီဖြစ်ဒီမှာနောက်နိုင်တေဗုမကသင်္ခါရတရားတွေကိုတုံ့တက်တဲ့ပုံပေါ်မှာဖြစ်စေအဲရှုမှတ်တဲ့ပုံပေါ်မှာဖြစ်စေအာတုံ့တက်တဲ့ရှုမှတ်တဲ့ဘယ်တရားတွေကိုတုံ့တက်ရှုမှတ်မှာလဲတေဗုမကသင်္ခါရတရားတွေကိုတုံ့တက်ရှုမှတ် အဲလိုအတေဗုမကသင်္ခါရတရားတွေဆိုတာကဘလို့တရားတွေလေတထပါရိကဟိတသပိစေယအတိဓာတိပေရပိနဒီသုံးပုဒ်ကဒီတေဗုမကသင်္ခါရရဲ့ဟိုခုံပုံတွေပဲပေါ့ဝိဒ္ဒနာပုံတွေပေါ့အဲတော့တထပါရိကဟိတတေဗုမကသင်္ခါရဆိုတာကအဲပဉ္စယိတဲ့အကုန်ပြီးတော့တေဗုမကသင်္ခါရတရားဆိုတာပြောပြတာလဲဆိုရင်ဟောဒီအခု မကမကညာနာတကနာဝိဒौတိသက္ကမသုံးသက်ရှုမရမယ်တိဗုံကအသင်္ခါရတရား၄၄ဆိုတာအဲတခြားမဟုတ်ပါဘူးနော်တထပရိဂဟိတဆိုတာဒေစီဝိဒौတိသက္ကမနော်လက္ခဏာရတပစ္စုပ္ပန်ဗရထံတို့ဗရထံဆိုတဲ့လေကျက်နဲ့ပိုင်းခြားပြီးတော့သိခဲ့တဲ့နာယုတ်တရား၄၄ပဲလို့နော်ဒါတထပရိဂဟိတဆိုတာအဲတောက်ပြောတာ ဒီစက္ကမှာပြောတဲ့တေဝမကသင်္ခါရဆိုတာလည်းဒီဝိသုဒ္ဓိစက္ကမှာလက္ခဏာရတပိစုပ္ပတ္ထဗရထံဒီတရားလေးချက် ਨੇ ပိုင်းခြားပြီးတော့သိခဲ့တဲ့ဉာဏ်ရုပ်တရားတွေပါပဲ။အော်ဒါရင်ဘယ်လားဆိုရင်ဒီမှာတပိစီတုတေဝမကသင်္ခါရ၏တုအကြောင်းနှင်းတကွာဖြစ်ကုန်သောတေဝမကသင်္ခါရတရားဒါကြတော့တပိစီတုဆိုတာက အကြောင်းနဲ့တောကဖြစ်ကုန်တော့တေဝကကသင်္ခါရတရားဆိုတာကပေါ်ပြောတာလေဆိုရင်သင်္ခါဝတရဏဝိတုဒ္ဓိကိုရည်ရွယ်တာပေါ့ဒါနဲ့မလားဆိုရင်မြတ်ကုနော်သင်္ခါဝတရဏဝိတုဒ္ဓိမှာဏယုတ်တူအကြောင်းအမှန်ကိုသိတယ်လို့ပြောခဲ့တယ်အဲအဲ့ဒီသင်္ခါဝတရဏဝိတုဒ္ဓိမှာပြောခဲ့တဲ့ဏယုတ်ဒီဆိုတာအလဲပဲအကြောင်းကိုအမှန်ကိုသိတဲ့ဏယုတ်ဒီဆိုတာလဲပဲအဲဒီနော် ခုဒီမှာပြောတဲ့ဒီတေဘူမကတင်္ခာတာတရားရည်ရဲ့အကြောင်းအမှန်ကိုပြီးခဲ့တာပါပဲ။အာတပိဿီတုဆိုတာကသင်္ခာဥဒရဏဝိသုတိကိုသူကရည်ရွယ်ပြီးတော့ပြောတာပါ။အရဘာရဂဟိတေတုဆိုတာကဒိဋ္ဌိဝိသုတိကိုရည်ရွယ်တာ။တပိဿီတုဆိုတာကအကြောင်းနဲ့တူကားဖြစ်ကုန်တော့ဆိုတာကနော်သင်္ခာဥဒရဏဝိသုတိကိုရည်ရွယ်တာ။အဲကြောင့်မလို့တထဘောရဂဟိတေတုတပိဿီတုရဲ့အဓိပ္ပာယ်ကိုပြောပါကြုံရပါဆိုရင်သူက နော်ဒီလခဏရတပိစုပဒဗရထဏတို့ရဲ့အဆွန်ပြင်နိုင်ယုတ်တို့ကိုဒတိဝိသုဒ္ဓိနဲ့ပိုင်းခြားပြီးတော့သိတာရဲ့အဲဒါကနိုင်ယုတ်ရဲ့အကြောင်းကိုနော်ခေံခါဝိဒဒနဝိသုဒ္ဓိနဲ့ပိုင်းခြားပြီးတော့သိတာ යි နော်အဲ့ဒီဝိသုဒ္ဓိနှစ်မျိုးနဲ့နိုင်ယုတ်နိုင်ယုတ်ရဲ့အကြောင်းတရားတွေကိုပိုင်းခြားပြီးတော့သိခဲ့တာကိုຊီရွယ်ပြီးတော့သူကသထပရိဂဟိတေသူတပိစီသူဆိုပြီးတော့ဒီမှာဆိုထားတာ အဲ့တော့တော့အတိပ္ပယ်အထူးမဟုတ်ဘူးရှိမှဆိုခဲ့ပြီလေအဲ့ဒါဝိသုဒ္ဓိနှစ်ပါးကိုပြန်ပြီးတော့အဲ့ဒီဝိသုဒ္ဓိနှစ်ပါးနဲ့ပြီးခဲ့တဲ့ဏယုတ်ဒီဏယုတ်ဒီဟိုအကြောင်းမှန်ကိုပြီးခဲ့တဲ့ဏယုတ်ဒီဆိုတာဟိုဒီမှာပြောတဲ့အဲတေပုမကသင်္ခါရတရားတွေပါပဲလို့ပြောတာအဲ့ဒီတေပုမကသင်္ခါရတရားတွေကိုပဲအခုဒီဝိသုဒ္ဓိဇခမ်းမှာတမတန္တတ္တရှုမှတ်ရမှာတုံးသက်ရမယ်ပေါ့တမနုပတန္တတ္တ ရှုမှတ်ရမယ်လို့ပြောတာနောက်တစ်ခါဒီဘက်ကအဋိတာဋိပေရဘိနေတုအဋိတာဋိပေရဘိနေတုဆိုတာကဘာလို့ပြောတာလဲဆိုရင်ဒီတေဝမကသင်္ခါရတရားတွေကိုရှုမှတ်တုံးတတ်တဲ့အခါမှာเนาะဘလို့เนาะဘလို့အိုဘလို့ပုံစံမျိုးနဲ့အဲတုံးတတ်ရှုမှတ်မှာလေအတေဝိပဿနာတရားတွေကို တတသမတမတခတတသလပပလေရှသကပအမအမပရသမုန အဲ့ကြေ आ, ာင့်မလို့ဒီအပေလေးပုံသားတွေကိုတော့မယူရဘူးပေါ့။အာကာမတုဂတိခုနှစ်ပုံသားတွေဆိုရင်အဲဒါရှုမှတ်မှုကိုလုပ်နိုင်တယ်။အဲ့ကြောင့်ကာမတုဂတိခုနှစ်ပုံသားတွေမှာကာမတုဂတိခုနှစ်ပုံသားတွေရဲ့အဲနောက်ထပ်ရူပ16ပုံရူပ16ပုံမှာဆိုရင်အတ္တညသက်ကိုကျင်အတ္တညသက်ပုံဆိုတာကသူယုတ်တာရှိပြီးတော့နော်အဲအတ္တညသက်ဘဝနာမရှိတဲ့တော့ကြောင့်မလို့ အဲ့အတင်နတ္တဘုရားရောက်နေချိန်မှာအဲ့ဒီအတင်နတ္တပုဂ္ဂိုလ်တွေကသူတို့ရဲ့ယုတ်တွေကိုရှုလို့မရဘူး။နာမ်ရှိတဲ့အတွက်ကြောင့်မဟုတ်ဘူး။ဒါကြောင့်ဘုလို့အဲ့ဒီရူပတယ်မှာဆိုရင်အတင်နတ္တခြင်းနဲ့ရူပ59ပုံသားအဲ့59ပုံသားတွေဆိုရင်သူတို့ရဲ့ယုတ်ဏ်တွေကိုရှုမှတ်လို့ရတယ်။ဒါဆိုရင်တင်နတ္တခြင်းနဲ့ရူပ59ပုံသားတွေရှုရမယ်။အဲဒါကအရူပပြမာတွေရတော့အရူပဘုံမရောက်ခင်မှာ အဲဒ <earth> ုရုရဝိပဿနာတရားတွေဘာတွေအထုတ်ပြီးတော့သောတာပန်တွေဘာတွေဖြစ်လာမှာပို့အနေဆုံးသောတာပန်တွေဖြစ်မယ်ရှင်းပြီးလို့သိပြီးว่าရင်အရုပဘုံရောက်မှာပို့အဲအရုပဘုံရောက်မှာဆိုရင်အဲ့အရုပသောတာပန်ပုဂ္ဂိုလ်ကသောတာပန်အာရိယပုဂ္ဂိုလ်ကသူရဲ့ဏတရားတွေရဲ့အပေါ်မှာဝိပဿနာဉာဏ်အဝိပဿနာဉာဏ်ဝင်ပြီးတော့ရှုမှတ်မှာဆိုရင်အဲအဲ့သောတာပန်နေပြီးတော့သဂါတကအနာဂံယဟနာတွေဘာတွေဖြစ်ပြီးတော့ပရိနိဗ္ဗာန်ပြုနိုင်တယ်အားလုံးလို့ ဝိပဿနာဘာဝနာရဲ့ကမ္မဋ္ဌာန်းဆိုရင်နော်သူတို့ကာမတုဂတိခန္ဓာပုံသားကြီးရဲ့ယုတ်နံတရားတွေအသင်္ညတခြင်းနဲ့ရူပ5ပုံသားတွေရဲ့ယုတ်နံတရားတွေနော်အရူပပုံသားတွေရဲ့တဏ္ဍမာဖြစ်တဲ့နံတရားတွေအဲအဲ့တရားတွေကိုပဲပြန်ပြီးတော့ဝိပဿနာရှုရတယ်အဲအဲ့တရားတွေကိုပဲအခုဒီမှာခြုံငုံပြီးတော့တေဗူမကသင်္ခါရတုဆိုပြီးတော့ ပုံသုံးပါးမှာဖြစ်တဲ့သင်္ခါရတရားတွေပဲလို့ဟောဒီမှာဒီလိုတွုံးလိုက်တာပေါ့နာတေဝမကသင်္ခါရဆိုတာကာမတုဂတိခုနပေါင်းသားတွေရဲ့ယုံ nant တရားတွေအသင်္နေသက်ကျင်တဲ့ရူပ5ဘုံသားတွေရဲ့ယုံ nant တရားတွေအရူပ၄ဘုံသားတွေရဲ့ယုံ nant တရားတွေဟောဒါတွေပဲဒီမှာတေဝမကသင်္ခါရတူနော်တေဝမကသင်္ခါရတေဝမကယုံ nant လို့ ဒီမှာတော့ပေါင်းပြီးတော့သို့ထားပေးမယ်လို့တကယ်ရင်ရှုရမှာကတော့ကိုယုံဉာဏ်တရားတွေဟိုပဲကိုတန်တန်มาဖြစ်တဲ့နော်အစ္ဆတယုံဉာဏ်ခန္ဓာတွေကိုပဲပြန်ပြီးတော့ရှုရတာကိုယုံဉာဏ်ခန္ဓာကိုပေါ့ကောကိုပြန်ပြီးတော့ရှုရတယ်အဲနော်အစ္ဆတကိုရှုပြီးတော့မှအစ္ဆတကိုနိုင်သွားပြီဆိုတော့မှနော်တက်ရှိတွေကိုရှုလို့ရပြီဆိုတော့မှတတ်မဲ့ဘာဝိဒ္ဓတွေကိုလည်းပဲတွားကလည်းတော့ရှုလို့ရတာပေါ့ သရှိတွေကိုရှုလို့ရတယ်လို့ကြွင်ကြွားရင်သမတ်တွေကိုလည်းပဲရှုလို့ရတယ်။နော်အဲဒါဆိုရင်အခုဒီမှာနော်ကိုယုတ် nant တရားတွေကိုရှုမယ်ဆိုရင်အဲဘလိုပိုင်းခြားပြီးတော့ဒီယုတ် nant ခန္ဓာတွေကိုဘလိုပိုင်းခြားပြီးတော့ရှုရမှာလဲအဲကြွတာဒါကိုပြလို့ရတဲ့အတွက်အတ္တိတာတိဗေဒဘိနိတုေဘူမကတင်္ခါရတုတဲ့ဒီကိုယုတ် nant တရားတွေကိုသမတတဏသမတန္တတ အမနုပတန်တတနော်သမဒနာဉာဏ်ရောဥရိယဗေယဉာဏ်ရောလဲရှုမဲဆိုရင်ဘလို့ပိုင်းခြားရမလဲဆိုရင်အဲတူကအတိတာအတိဗေဒဘေနေတုနော်အတိတာအတိဗေဒဘေနေတုတဲ့အတဲအစားရှိတော့အပြာအဖြစ်နော်အတိတာတိဗေဒဘေနေတုကလဲတေဘုမကသင်္ခါရီတို့မှာဆက်အတိတာတိဗေဒဘေနေတုတေဘုမကသင်္ခါရီတို့ အတိစသောအပြားအပြင်ပြားကုန်သောတေဝမကတင်္ခါရတရားအဲဒွန်းတို့ကဒီတေဝမကတင်္ခါရတရားတွေကိုဝိပဒနာရှုတဲ့အခါမှာဘလို့ပိုင်းခြားပြီးရှုရမလဲဆိုရင်နဲ့အတိတ်နော် sorry အာဒီမှာတေဝမကတင်္ခါရတရားဆိုတာကနော်တထပရိဂဟိတေတူတေဝမကတင်္ခါရတူဖြင့်ရေကိဝိသုဒ္ဓိနဲ့ရေကိဝိသုဒ္ဓိမှာပြောခဲ့တဲ့လက္ခဏာလေးချက်နဲ့ပိုင်းခြားပြီးသိကြတဲ့ဉာဏ်ရုပ်တရားကို တိဗုမကသင်္ခါရနိုင်ုပ်တရားတွေကပဲဒီမှာတိဗုမကသင်္ခါရပြလို့ဆိုကြတယ်။တပည့်စီတုတိဗုမကသင်္ခါရေတုသင်္ခါဝိတရဏဝိတုတ်တိစက္ကမှာအဲနိုင်ုပ်ရဲ့အကြောင်းအမှန်ကိုသိကြတယ်လို့ဆိုကြတယ်။ కా ဖြင့်အဲ့ဒီအကြောင်းအမှန်ကိုသိခဲ့သိရတဲ့နိုင်ုပ်တည်းဆိုတာကခုဒီမှာပြောတဲ့ဒီတိဗုမကသင်္ခါရတရားတွေပဲဆိုတာပြတယ်။အတ္တိဓာတိပေရာဘိနေတု နော်ဒီအတေဗမကသင်္ခါရတရားတွေဆိုတာဒါတွေကျတော့နော်ဘယ်လိုတရားတွေလဲဆိုတော့အတိတာအဓိဗေဒဗိနေသူအတိတ်ဆောအပြားအပြင်ပြားကုန်သောတရားအဲ့တော့ဒီမှာကျတော့အတိတာအဓိမှာအာဒီလွင့်ပါတယ်။အဲ့တော့မှာဒီတမုန်စီပိုင်းမှာဗေဒဘာဝေနနိဗ္ဗာန်ခန္ဓာသင်္ခါဟမိတ္တတန်လို့ဆိုကြတယ်။အဲ့နိဗ္ဗာန်ကိုဘာကြောင့်ခန္ဓာမှာဖွဲရတာလဲဆိုရင်နိဗ္ဗာန်သည် အတိတ်အဆရှိတဲ့၁၁ဘာသောအပြာမရှိတဲ့အကြွကြောင့်မို့လို့နေမှနောက်၁၁ဘာသောအပြာနေပြီးတော့လွတ်ရဲ့အကြွကြောင့်မို့လို့နေမှကိုခန္ဓာမှာဖွက်ရဘူးလို့ပြောခဲ့တယ်၁၁ဘာသောအပြာရှိမှခန္ဓာဖွက်လို့ရတယ်အဲခုဒီမှာဒီတေပုမကသင်္ခါရတရားတွေဆိုတာဗာလိလည်းဆိုရင်အဒီတာတိဗေဒဗိနေတို့အဒီအတိတ်အဆရှိတဲ့၁၁ဘာကွဲပြားကောင်းတဲ့တရားတွေကို အနည်းအပြင်းခန္ဓာပွက်လို့ရတဲ့တရားတွေကိုပဲနော်တေဝမကသင်္ခါရတရားလို့ဆိုတာပါအဲကြောင့်အဒီတာတိပေရာပေနေတို့တေဝမကသင်္ခါရတုဆိုတာကအဲတေဝမကသင်္ခါအခုဒီမှာကြောတဲ့တေဝမကသင်္ခါရတရားဒီဆိုတာနော်အဲအတိတ်အာဒီဖြင့်အနာကပစ္စုပန်အစ္ဆတဗေဟိတ္ထအောလာဒီခုမှအောလာရိကခီနာပဏိတ္တဒူရတန်တိက အဲ့ဒီ11ပါး꿰ပြကောင်းတဲ့တရားတွေကဒီမှာတေဝမကသင်္ခါရလို့ခေါ်တာပါ။သဘုပ္ပတနာရှုရမယ့်တရားတွေဆိုရင်ဒီ11ပါးအဲ꿰ခွဲခြားလို့ရတယ်။ခန္ဓာဖွဲ့လို့ရတယ်။အဲအဲ့ဒီတရားတွေကိုပဲဒီမှာဝိပဿနာရှုရမှာပေါ့။အဲကြောင့်တေဝမကဒီအတ္တရိဝေရဝိနိတုဆိုတာကဒီတေဝမကသင်္ခါရတွေသူ့ရဲ့အတိပ္ပယ်ကို လုပ်ပြတာပါပဲဒီဝမကသင်္ခါရတရားတွေဆိုတ <laughs> ာပိစုံကအတိတ်ဆတဲ့17ပါးကွဲပြားကုံးတဲ့တရားတွေပဲရောက်ပြတာပေါ့အဲကြောင့်တထပတိကဟိတေတုဒီဝမကသင်္ခါရေတုတပ္ပစီတုဒီဝမကသင်္ခါရေတုအတိဓာတိပေရာဘေနေတုဒီဝမကသင်္ခါရေတုသုံးချက်တွားတွားဝိဒေသနာနဲ့ဝိဒိတယအဲ့တော့အဲ့ဒီဒီဝမကသင်္ခါရေတုကိုကြတော့အမှားသွားပြီးတော့စမလဲဆိုရင်သမတန္တတ အတမတန္တတ္တရဲ့သမနုပတ္တန္တတ္တအဲ့ဒီနှစ်ပုဒ်မှာသွားပြီးတော့ဆက်နော်တေဝကအသင်္ခာရီတုဒုနှ ਾਇ ွေအနှပေးရတော့ကြောင့်ဒုတေဝကအသင်္ခာရတရားတို့၌ तम တန္တတ္တသုံးသက်သောပုဂ္ဂိုလ်မှာဖြစ်စေသမနုပတ္တန္တတ္တရှုမှတ်သောပုဂ္ဂိုလ်မှာဖြစ်စေအဲ့တော့အဲ့တော့ဒီမှာတွားဆက် အညာတေဝမကသင်္ခါရတရားတွေကဒုနှိုင်းရရဲ့အနပေးရတော့ကြောင်းသမတတ္တတ္တသမနုပတ္တတ္တတို့၌ဩဃာကသမတတ္တတ္တသမနုပတ္တတ္တတို့ကဩဃာကဤကရိယာအဩဃာကဤကရိယာကျွသွားပြီးတော့ဆက်အဲဒါဆိုရင်เนาะဒီတေဝမကသင်္ခါရတရား၄မျိုးကိုဒီမှာသုံးသတ်ရမယ်သမတနာညာနဲ့သုံးသတ်ရမယ်ဥရိယဘယညာနဲ့ အဖြစ်အပျက်တွေကိုရှုမှတ်အဲလိုအဲလိုသုံးသပ်ရှုမှတ်တဲ့နေရာမှာဒီတေဝကသင်္ခါရတရားတွေကိုဘယ်လိုခွဲခြားပြီးတော့နော်ဘယ်လိုခွဲခြားပြီးတော့သုံးသပ်ရှုမှတ်ရမှာလဲအဲဒီလိုမေးစရာရှိတဲ့အတွက်ကြောင့်မလို့ဒီမှာခန္ဓာတိနယံအာရဘဒီတေဝကသင်္ခါရတရားတွေကိုဘယ်လိုအာယုံပြုပြီးတော့နော်သုံးသပ်ရှုမှတ်ရမှာလဲဆိုရင်တဲ့ခန္ဓာတိနယံခန္ဓာအစရှိသောဤကို အရဗအာယုံပြု၏ဒီအရဗကိုလည ta e, ta, um ် um habitat, um i, ne, as go, á, းဒ um ီမ yeah? e ှာပဲသွားဆက်သမတတတသမနုပတတတပဲအဲဒီဘကသင်္ခါရတရားတွေကိုတဲ့သုံးတသမတနာညာနဲ့သုံးတက်တဲ့အခါဥရယဘယညာနဲ့ရှုမှတ်တဲ့အခါမှာနော်ဘလို့အာယုံပြုပြီးတော့သုံးတက်ရှုမှတ်ရမှာလဲဆိုရင်တဲ့ခန္ဓာဋိနယံခန္ဓာအစရှိသောဤကိုအရဗအာယုံပြု၏တဲ့နော်ဒီဒီဘကသင်္ခါရတရားတွေဆိုတာကိုယ်ခန္ဓာကိုဆိုတာလဲခန္ဓာ ပထမကျဉေခန္ဓာ၅ပါးအာရဏဖွင့်လဲအာရဏ၁၂ပါးတက်ဖွင့်လဲ၁၈ပါးနော်ဒီဒီတရားတွေကဖွင့်ထားနေရတာပဲအားကြောင်းလို့အဲဒီတရားတွေကိုတုံးတတ်တဲ့အခါရှုမှတ်တဲ့အခါမှာနော်ဒီခန္ဓာ၄နည်းအာရဘခန္ဓာ၅ပါးဖွေကြပြီးတော့တုံးတတ်ရှုမှတ်လဲရတယ်အာဒီလေးပါရောနော်အာဒီလေးနဲ့အာရဏ၁၂ပါးဖွေကြပြီးတော့တုံးတတ် ရှုမှတ်ရင်လည်းရတယ်ဒါညဓာတ်18ပါသုံးတတ်ခွဲကြပြီညဓာတ်18ပါအနေနဲ့ခွဲကြအာယုံပြုပြီးတော့သုံးတတ်ရှုမှတ်ရင်လည်းရတယ်အဲခန္ဓာတိမှအာဒီလေးပါတဲ့အဲအာဒီလေးကညအရဏ12ပါလို့ခန္ဓာ5ပါအရဏ12ပါဓာတ်18ပါပရိစ္ဆသမှုတ်ဘ် ద్వ ါရ6ပါအာယုံ6ပါအဲဒါတွေအကုန်လုံးယူရတာပေါ့ဆိုတော့ဒါဒါလေးကဗဟုသုတလဲဆိုရင် ဒီဒေဝမဂအသင်္ခါရတရားတွေကိုတုံသက်ရှုမှတ်တဲ့အခါမှာအဲအဲ့လိုမျိုးနော်ခန္ဓာ၅ပါးနောရဏ၇ပါးနေ18ပါးနေ द्वार 6ပါးနေအဲ့ဒီနည်းတွေနေနော်သူကခွဲခြားပြီးတော့မှအာယုပြုပြီးတော့တုံသက်ရှုမှတ်လို့ရတယ်ဘယ်လိုနည်းနဲ့ပဲရှုမှတ်ရှုမှတ်နေဒါရှုမှတ်လို့ရတယ်လို့ပြောတာနော်ခန္ဓာလေးတွေကအရဘာကြရတော့တုံသက်ရှုမှတ်နည်းကိုပြတာပေါ့အဲလိုငင်း တုံသက်ရှုမှတ်တဲ့အခါမှာအာယုံပြုရမယ့်ဤတွေကိုကြရပါဘူး။အဲဒါဆိုရင်တုံသက်ရှုမှတ်တော့မယ်ဆိုရင်သမထနာညာနဲ့ပထမဦးဆုံးသမထနာသမထန္တတသမထနာညာအနေနဲ့လက္ခဏာတည်းရန်သမထန္တတသမထနာညာနဲ့လက္ခဏာကြီး၃ခုကိုတုံသက်ရှုမှတ်တဲ့ပုဂ္ဂိုလ်မှာအဲဒါရင်တုံသက်ရှုမှတ်တဲ့အခါမှာသမထနာညာနဲ့တုံသက်ရှုမှတ်တဲ့အခါမှာဘယ်လိုနည်းတွေနဲ့ အဲတုံးသက်ရှုမှတ်ရမှာလေအဲတော့တမသနာညာနဲ့တုံးသက်နီးအတမသနာနီးပေါ့အဲနီးတွေကိုသူကပြလို့တဲ့အတွကြောင့်မို့လို့ကလာပဝတိနာတင်ခိပိတ်တော်ဟာအဲဒါတဏီအဒါခါအဒါနာဝတိနာတဏီတန္တတိဝတိနာတဏီခနာဝတိနာတဏီဟောအဲတမသနာညာနဲ့တဲ့ နော်ဒီလက္ခဏာရေးတေဝကတေခရာတရားတွေဘောလက္ခဏာရေး၃မှာခွဲချမ်းပြီးတော့၃တက်ရှုမှတ်မယ်ဆိုရင်ねဤလေးဤ ਨੇ ၃တက်ရှုမှတ်ရပါမယ်ဘောနော်ဤလေးဤ ਨੇ ၃တက်ရှုမှတ်ရမယ်အဲဤလေးဤကနံပါတ်1ကဘာဤလဲဆိုရင်ကလာပဝတိနာတင်ခေးပြည့်သွားဒါလေးကိုကြည့်ပြီးတော့ကလာပသမ္မတနာနိအဲဒါခံအဲအထာနာဝတိနာ အာအဒါနာတမ္မဒနာနီတန်တတိဝတိနာတန်တတိတမ္မကနာနီခဏဝတိနာခဏတမ္မဒနာနီညာချောလို့အဲဒီတမ္မဒနာနီဟာတမ္မဒနာညာနေ30ဆူမှာတယ်ဆိုရင်နိဗ္ဗာန်နီရှိလဲဆိုရင်နီလေးနီပေါ့နော်နီလေးနီ30ဆူမှာရမယ်ဒါတွေကအကုန်လုံးက ဒီတမန္တနာကလာဘဝဒိနာသင်္ခိဘိဒ္ဝါကိုလည်းပဲသူကဒီတမကတတ္တမှာသွားဆအမယ်အာရဏဝဒိနာကိုလည်းတမတန္တတ္တမှာဆတန္တတိဝဒိနာလည်းတမတန္တတ္တမှာဆခနာဝဒိနာလည်းပဲတမတန္တတ္တမှာသွားပြီးတော့ဆအမှာပေါ့နော်တမတန္တတ္တမှာသွားပြီးတော့ဆမယ်ကလာဘဝဒိနာသင်္ခိဘိဒ္ဝါတမတန္တတ္တအပေါင်းအဆောအပြင်ခြုံ၍ တုံ့တက်မယ်။နော်ခန္ဓာဒီယုံနယ်တရားတွေကိုနော်အစိမ့်အစိမ့်မခွဲတော့ဘဲနေသူကအပောင်းနော်အပောင်းတခါတည်းပေါင်းပြီးတော့မှတုံ့တက်တဲ့နေပေါ့။အဲဒါနံပါတ်1နော်ကလာဘတမတနာနီ။နော်ဒုတိယနေရကြတော့သဒ္ဓနာဝတိနာသမတန္တတ။အဒ္ဒနာဝတိနာသမတန္တတသရအဒ္ဓသရကလာဘော။ အာကာလနဲ့ဆက်ပြီးတော့မှຕົုံ့သွားတာဒါနံပါတ်2နော်နံပါတ်3ကဇာတော့တဏ္ဍတိဝဒေနာသမတတ္တသွားကြတော့တဏ္ဍတိဆိုတာကအစင်ပေါ့အစင်နဲ့ဆက်ပြီးတော့ຕົုံ့သွားတာနော်နံပါတ်4ကဇာတော့ခဏဝဒေနာသမတတ္တခဏနဲ့ဆက်ပြီးတော့ຕົုံ့သွားတာနော်ဒါတို့ကဖြင်း အဲသင်္ခိပိတ် ద్వ ါသမတန္တတ္တသင်္ခိပိတ် ద్వ ါကရွှေမှုရဲ့အနပယတော့ကြောင့်သမတန္တတ္တ၌ရွှေဆိုတော့ဥပဝကာလကရိယာဝိသေတနာသမတန္တတ္တကအပရကာလကရိယာဝိသေတယအဲဒီဘက်ကအတ္ထနာဝတိနာတန္တတိဝတိနာခဏဝတိနာသာခဏဝတိနာတို့ကအစွမ်းအဖြစ်မင်းတို့ကြတော့ အတနာအစွမ်းဖြင့်ဖြင့်ဆိုရင်တော့ကရိုင်းကရိုင်းအိကရိယာပေါ့အရနာဝဒေနာတန္တတိဝဒေနာခနာဝဒေနာကဖြင့်၍နေပြတော့ကြောက်သမတန္တတ၌ကရိုင်းသမတတ္တကကရိုင်းအိကရိယာနော်ဉာဏ်ဘာဒီလိုဆက်မှာအားကြာမလို့အဲ့ဒီလေးခုလုံးကိုသမတန္တတနဲ့တွဲဒါ သမဒနာဉာဏ်နဲ့တွုံးတတ်တဲ့အခါမှာနီလေးနီးနဲ့အခုပြောတဲ့နီလေးနီးနဲ့တွုံးတတ်ရမယ်တဲ့နီနေနီလေးနီးဆိုတာနံပါတ်1ကလာပဝတိနာသင်္ခိပိတ်ဘွသမဒန္တတ္တဒီယုံနယ်ခုနတေဝမကသင်္ခါရတရားတွေကိုကလာပဝတိနာသင်္ခိပိတ်ဘွသမဒန္တတ္တအပေါင်းအပေါင်းပြီးတော့မှတွုံးတတ်ရှုမှတ်တာဒါအရတော့သူကနော်ဒီ ရဲ့ငကတင်္ခရာသုံးနာရောခန္ဓာဒီတင်္ဟာရပဆိုတဲ့အတိုင်းခန္ဓာအစားတဲ့ဒီတင်္ခရာတွေကိုခန္ဓာအစားရှိတဲ့ခန္ဓာငါးပါးဖွဲ့ပြီးတော့ပဲဖြစ်ဖြစ်အရေနာဆက်နှစ်ပါးဖွဲ့ပြီးတော့ပဲဖြစ်ဖြစ်အဲ့ဒါအာယုံပြုပြီးတော့မှအဲ့ဒီဘုံကတင်္ခရာတွေကိုအစိမ့်အစိမ့်မခွဲဘဲနဲ့တပေါင်းနဲ့တလာဘဝဒေနာသင်္ခိပိတ်တော်ဆိုတာကတပေါင်းနဲ့အချင်းချုံပြီးတော့အချင်းဆုံးဏီအပြင်သုံးတတ်တာဒါသူအလွယ်ဆုံးဏီဗော နော်အလွယ်ဆုံးနည်းအပြင်ဆပြီးတော့သုံးတတ်ပါ။ပေါင်းရဆိုတာရုပ်ဆိုရင်လည်းပဲရုပ်အကောင်လုံးတစ်ခါတည်းပေါင်းလိုက်တာ။ဟာရုပ်ဆိုရင်လည်းပဲရုပ်အကောင်လုံးတစ်ခါတည်းပေါင်းလိုက်တယ်နော်။အဲ့တော့ဒါဆိုရင်ဒါသုံးတတ်တဲ့ဤလေးနီး။ဒါဆိုရင်သုံးတတ်တဲ့၄နီး၊၄နီးမှာနော်။ဒါဒီသမဒနာညာနဲ့သုံးတတ်နီး၊တနည်းအားဖြင့်ရှုမှတ်နီး။သမဒနာညာနဲ့ بوا မြအာထုံနီး၄နီး။ အပြင် بواмян အထုပ်တဲ့အခါမှာ بواмян အထုပ်ကောင်အချင်းအရာပေါ့ဘလို့ بوا မှာလဲဒီဒီဝန်ကသင်္ခါရရားတွေကိုဟောအာယုံပြုတာလည်းပဲကြည့်ပါပြီခန္ဓာ၄နည်းနဲ့အရបခန္ဓာ၅ပါးဖွဲ့ပြီးတော့အဲအာယုံပြုမယ်အရနာဆန်နာပါးဖွဲ့အာယုံပြုမယ်တက်ဆေချ်ပါးဖွဲ့ပြီးတော့ကိုယ်ခန္ဓာကိုအဲအာယုံပြုပြီးအာယုံပြုပြီးတော့အခုပြောတဲ့ဤလေးနည်းနဲ့အဲ بواмян အထုပ်မယ်အ بواмян အထုပ်တဲ့အခါမှာဘလို့ بوا မှာလဲ အဘလို့ပွားမှာလဲဆိုတာကိုသူကပြရင်တဲ့အတော့ကြောင့်မို့လို့အနိစ္ဆံခယတ္ထီနာဒုက္ခဘယတ္ထီနာအနတ္တာအတာရက္ခီနာတိတဲ့သူကနော်ပွားများအဋ္ထုံဘုံအချင်းအရာနော်ဒါကပွားများအဋ္ထုံဘုံအချင်းအရာကိုကြရပါဘောအနိစ္ဆံခယတ္ထီနာနော်တနည်းအားဖြင့်သုံးတတ်ဘုံအချင်းအရာကိုကြရတယ်အနိစ္ဆံခယတ္ထီနာဒုက္ခဘယတ္ထီနာအနတ္တာအတာရက္ခီနာတိတဲ့ အဲဘလိုရှုအောင်မလားဘလိုပွားပွားမလားဆိုရင်တည်းဒီတရားတွေကခရယထေနခရယအနိစ္စံခရယထေနခရယထေနအကြောင်းအနိစ္စံကအကျိုးမလို့အဲကြောင့်မလို့ခရယထေနကကြောင့်လို့ရအနပ္ပယတော့ကြောင့်အနိစ္စံ၌အကြောင်းဖြစ်တော့ခဲ့အနိစ္စံကအကျိုးဖြစ်တော့ဟဲ့ဤဖို့ဒုက္ခဘရယထေနဘရယထေနအကြောင်းဒုက္ခအကျိုး နာပယတိနာကကြောင့်ရနေပြသောကြောင့်ဒုက္ခနဲ့အကြောင်းဖြစ်သောဟိတုကံကအကျိုးဖြစ်သောဟိအီဖုဒုက္ခပယတိနာနတ္တာအတရကတိနာလည်းပဲအတိုင်းပဲပေါ့ဒါဆိုရင်ဒီကလာဘတမသနာညံတဲ့၃တသက်တဲ့အခါမှာ၃တသက်ပုံအရှင်းအရာကအာနိသင်ခယက်ထီနာဟောကုန်ခန်းဒီသင်္ခါရတရားတွေဟာကုန်ခန်းတတ်တဲ့သဘောတရားရှိတဲ့အတွက်ကြောင့်နော်အာနိစာပဲခယက်ထီနာ နော်ကုန်ခမ်းတတ်တဲ့မမြဲဘူးခိုင်မာတဲ့မမြဲတဲ့သဘောတရားကြီးရှိတယ်နော်အဲကုန်ခမ်းတတ်တဲ့သဘောတရားရှိတယ်ခိုင်မာမှုမရှိဘူးမြဲတဲ့သဘောတရားမရှိဘူးအဲဒါကြောင့်အနိစ္စပဲဒါကြောင့်သင်္ခါရတရားကြီးကိုဘာကြောင့်အနိစ္စလို့တွန်းသွားလာလဲဘာကြောင့်အနိစ္စမြည်လဲဆိုရင်ခရက်ထိနေတာပဲဒီသင်္ခါရတရားကြီးဆိုတာမမြဲလို့ခိုင်မာမှုမရှိလို့နော် ကုံခန့ <Anch Sh iro> ်တတ ouais right 네်တဲ့သဘောတရားရှိလို့ရှိသောကြောင့်အနိစ္စအတ္တကဒုက္ခဘာကြောင့်သူတို့ဒုက္ခလို့ရှုရတာလဲသူတို့ဒီဘာကြောင့်ဒုက္ခလို့ညာလဲဘရည့်ထေနာတော့မမြဲတဲ့အခါကျတော့ကြောက်စရာကောင်းတယ်ကြောက်စရာဖြစ်ဖြစ်နေတဲ့အတော့ကြောင့်မဟုတ်လို့ကြောက်စရာဖြစ်ဖြစ်နေတဲ့အတော့ကြောင့်မဟုတ်လို့သူတို့ကဒုက္ခကြောက်စရာဘေးနဲ့တွေ့ရတဲ့အတော့ကြောင့်မဟုတ်လို့ဒုက္ခဘာကြောင့်အနတ္တ အတ္တလိုရှုရတာလေအတာရကတိနာနော်ဒါတခု့မှအနှစ်သာရရှာလို့မရတဲ့အတွက်ကြောင့်မို့လို့ငါပြောတော့ဤအဲငါပြောတော့ဤကိုငါပြောပြန်ငါပြောပြန်မယ်ဒီငါပြောတော့မယ်ပြီပြောတခူချင်းစီအပေါ်ကအကုန်တွေပွာလိုက်ပွာလိုက်ပြီဆိုရင်နောက်တော့မှဒါမှမကျန်ဘူးအကုန်ကုန်ဝိုင်းဒါမှမကျန်ဘူးအဲအဲ့လိုမျိုးပဲပေါ့ ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကကိုယ်ခန္ဓာကိုနော်ဘုရားပြောသလိုကာမဒုက္ခတိခုနပုံသားရလည်းကိုယ်ခန္ဓာကိုအသင်ညသက်တဲ့ရူပ ਸੰ ္ဂာပုံသားတွေရလည်းကိုယ်ခန္ဓာကိုနော်အရူပပုံသားတွေရလည်းပဲသောတပန်ဖြစ်ပြီးရောအရူပဘုံရောက်သွားတဲ့အခါမှာကိုယ်နဲ့နေရာတွေကိုပြန်ပြီးတော့မှဝိပဿနာရှုတဲ့အခါမှာခရယထေနာ့့ကိုယုံတဲ့သင်္ခါရတရားတွေကမမြဲဘူးမໄຂမအောင်တရှိတတ်တယ်အဲဒါကြောင့်မို့လို့အနိစ္စာလို့မြင်သွားတာ။အထွဋ်ဉာဏ်ထဲမှာ นะอนิจจังโลญินว่าราอะตะกะเนี่ยเนี่ยปัจฉินิเนี่ยจอกเสียกองเนี่ยอะตอจามุโลทุกขะโลญินว่าเรเอพี่ละขามาบาตะคู่มาอนัตตาราชาโลเมียอูคู่อะโลจาบาตะคู่มาไม่ผิดปูโลญินว่าเรอะขาจารออนัตตาโลเนาะตุเสจมาตุเยอะติญานเนมาบอเนาะอะดิฆินลาเรบอเนาะฆินลาเรตาโบเวตุอ่ะอะเส้นเตียะเลียอะจารอเนาะดิตินสาระเตียะริโกอายุงปิ ပင်ခန္ဓာအစာဟိတ္တံဟရတရားတွေကိုဒေဝမကသင်္ခါရီတို ए, ့ဒီသင်္ခါရတရားတွေကိုခန္ဓာဋိနယံအာရဗ္ဗခန္ဓာ၅ပါးနီးအာရဏခန္ဓာ၅ပါး13ပါးစသဖြင့်အဲအာယုခွာကြားအယုံပြုပြီးတော့မှအနိစ္စခယတိနာဒုက္ခံပြယတိနာအနတ္တအနတ္တအတ္တရာကသင်္နာဆိုရဲသုံးသပ်ပုံနဲ့အဲသုံးသပ်ပုံအချင်းများအပြင် ကလာဘဝဒိနတိဘိတ်တော်အာဒာနာဝဒိနတန်တတိဝဒိနခနာဝဒိနဆိုရယ်သမသနာမီလေးနီးနဲ့တုံးတဲ့။တော့ကလာဘဝဒိနသင်္ခိပိတ်တော်အပေါင်းဤအဆွမ်းအပြင်အချင်းခြုံပြီးတော့တုံးတတ်ပါဆိုတာကဒီသင်္ခါရတရားတွေကိုယုံနံနော်ကိုသင်္ခါရတရားတွေကိုတို့ကခန္ဓာအစရှိတော်နီးအပြင်ခွဲကြအာယုပြုပြီးတော့မှနော် ကလာဘဝဒိနတဲ့ခိပိတ်တော်အစိမ့်အစိမ့်မခွဲတော့ပဲ ਨੇ အစိမ့်အစိမ့်အပြည့်မသုံးတော့ပဲ ਨੇ တပောင်းတွေပေါင်းလိုက်တာတပံရူပံနော်တပောင်းတပောင်းနဲ့ခရာတပံရူပံရုပ်မှန်သမြာတိအာနိသင်ခယတ္တီနာငယုံမှာတပံရူပံအာနိသင်ခယတ္တီနာဒုက္ခဘယတ္တီနာအနတ္တာအတာရက္ခတီနာရုပ်မှန်သမြာတိ အနိစ္စခယထီနာကုန်ခန်းပြည့်စည်တဲ့သဘောရှိတဲ့အတော့ကြောင့်လို့အနိစ္စပဲမမြဲဘူးဒုက္ခဘယထီနာကြောက်မက်ဖွယ်ဆင်းရဲတဲ့သဘောတရားရှိတဲ့အတော့ကြောင့်လို့ဒုက္ခသဘောတရားကြီးပဲအနတ္တအတ္တရကဋ္ဌီနာဒီကတခုမှအနတ္တရမရှိဘို့အလိုကြပါတခုမှဖြစ်တဲ့အတော့ကြောင့်လို့အနတ္တပဲကတခုမှဖြစ်တဲ့အတော့ကြောင့်လို့အနတ္တပဲလို့နော်အဲ့လို بوا မြာတာ နော်ဒါကရုပ်ခန္ဓာကြောဝေဒနာလက်အတိုင်ပါတပ်ပါဝေဒနာအိမ့်ဆန်ခရတ္တေနာဒုက္ခပြန်နေတပ်ပါတင်းများတပ်ပေတင်ခါရာတပ်ပါဝိညာဏံမခဏငါးပါးကိုအဲ့လိုမျိုးတခါတည်းကလာပဝေဒနာတင်ခိပိတ္တဆိတ်ဆိတ်မခွဲတော့ဟုတ်ပဲနော်တခါတည်းအချင်းချင်းပေါင်းပြီးတော့မှတုံးသွားတာအဲအဲ့လိုနှီးကိုနော်ဒါကဒီကလာပတမတနာနှီးလို့ခေါ်တယ် နကလာဘသမသနာနီနကလာဘသမသနာနီဆိုတာကနော်ဒီကိုယ့်ရဲ့ရုပ်နဲ့တေဝမကတန်ခါရတရားတွေကိုနော်ခုနခန္ဓာ၅ပါးဆက်တဲ့နော်ဒီအပြင်အခွဲကြအာယုံပြုပြီးတော့မှတခါတည်းစိတ်စိတ်မခွဲတော့ဘဲနဲ့တခါတည်းပေါင်းပြီးတော့ယုံမှန်သမျှသဗ္ဗံဓုပံအိဋ္ဌံခယတိနာဒုက္ခပိယတိနာအတ္တအတ္တရကတိနာ သဘာဝဝေဒနာတပ်ပါတင်ညာတပ်ဝေတင်ခါရတပ်ပါဝိညာဏဆိုပြီးတော့အဲ့ဒါအဲ့လိုသုံးသက်တာအဲ့ဒါကိုကလာပါသမာဒနာနီးနဲ့သုံးသက်တယ်လို့ခေါ်တယ်ခလာပါအဲ့လွဲဆုံးနီးအခုမှစပြီးတော့ဥပဒနာတရားအထုတ်တဲ့ပုဂ္ဂိုလ်ဆိုရင်အခုမှစအထုတ်ရမယ့်နီးအလွဲဆုံးနီးကိုအရင်ဦးဆုံးကြရအောင်နံပါတ်1အနေနဲ့အဲ့ဒီကလာပါသမာဒနာနီးနဲ့ တောင်းတလို့အနယ်လေးအလေးအကျင့်နော်တတော်အသားကြွားပြီးအလေးအကျင့်ရလာပြီးဆိုရင်ဒုတိယညနော်ဒါကတော့ဝဒိနာတင်ခိပိတ်တွာသမတန္တတ္တပြီးွားရင်အဲပြီးတော့မှအာထာဏဝဒိနာအာထာဏဝဒိနာသမတန္တတ္တနော်အာရဏဝဒိနာသမတန္တတ္တအာထာဏသမသနာနီ အထာနာအထာအထာဆိုတာကာလကိုပြောတာပဲဘုရားကပစ္စည်းပိုင်းမှာတွေးခဲ့တယ်အဝိဇ္ဇာတင်ခါတာအဝိဇ္ဇာတင်ခါတာအတည်တော့အထာစသည်ဖြင့်အဲ့မှာတွေးခဲ့တယ်နော်အဝိဇ္ဇာနဲ့တင်ခါတာကအတိတ်အထွန်းအတိတ်ကာလနော်အတိတ်ကာလနော်ဇာတိသရမရဏအနာဂတ်တော့အထာအနာဂတ်ကာလမိစေအထာပိစုံပါန်နော်အထာအဲပိစုံပါန်ကာလအဲ့မှာပြောခဲ့တဲ့လိုမျိုးပဲဒီဘက်က အထာဆိုတာကတော့เนาะအဲပစ္စည်းဘက်မှာပြောခဲ့တဲ့အတိုင်းပဲကာလကိုခေါ်တာပေါ့အထာဆိုတာကာလကိုခေါ်တာညကာလဆိုတာပစ္စုပန်ကာလရဲ့အတိတ်ကာလရဲ့အနာဂတ်ကာလရဲ့ပေါ့အနည်းငယ်ပြောမယ်ဆိုရင်ဘဝတစ်ခုပေါ့ဘဝတစ်ခုကအာရာကာလတစ်ခုပဲအထာအထာတစ်ခုပဲပေါ့ဘဝတစ်ခုဘဝတစ်ခုကိုခေါ်တာเนาะဘဝခုခုဘဝမှာယုံတဲ့ခန္ဓာကြီး ကိုယ်ပြစ္စကဝဘွားမှာယုံྣခန္ဓာတွေလဲဖြစ်တယ်အတိတ်ဘွားမှာလဲပဲနော်ယုံྣခန္ဓာတွေဖြစ်တယ်နာဂတ်ဘွားမှာလဲပဲယုံྣခန္ဓာတွေဖြစ်တယ်အဲဒီအခုဘွားမှာဖြစ်တဲ့ယုံྣခန္ဓာကအာရာအထာတခုနာဂတ်ဘွားမှာဖြစ်တဲ့ယုံྣခန္ဓာကအထာတခုအတိတ်ဘွားမှာဖြစ်တဲ့ယုံྣခန္ဓာကအထာတခုပဲအားကြောင့်မလို့အထာနာဝတိနာနော်ကာလာဤအဆွန်အဖြင့်တုံးတတ်တယ် ကာနာ ई အစွမ်းဖြင့်ဆုံးသက်တဲ့ဆိုတာကအတိတ်ဘဝမှာဖြစ်တဲ့ဇုံဉန်ခန္ဓာတွေကအတိတ်ဘဝမှာပဲချုပ်တယ်ဒီပြစ္ဆေဝန်ဘဝကိုမရောက်ဘူးပြစ္ဆေဝန်ဘဝကိုမလိုက်ဘူးယံအတ္တိတလူပံတန်ယတမအတ္တိတရေဝခိနံနာယိမံဘဝံတမ္ပတံဒီအနိစ္ဆံခေယအတိနာဒုက္ခံပယေတိနာအနတ္တာအတရကခေတိနာတိဆိုလိုတာအတိတ်ဘဝမှာဖြစ်တဲ့ဇုံဉန်ခန္ဓာတွေကအတိတ်ဘဝမှာပဲချုပ်သွားပြီ ဒီပြစ္ဆဝံဘဝကိုမလိုက်ဘူးအဲထို့ကြောင့်အဲတပ်ပံမလိုက်ဘူးတော आ, आ ့ကြောင့်မို့လို့မနိစ္ဆံခေယထိနာဒုက္ခပြယထိနာအနတ္တအတရကထိနာနောက်တစ်ခါယံအနာဂတံအနန္တရဘဝေနိဗ္ဗာယိတတ္တိတံအနာဂတ်ဘဝမှာဖြစ်တဲ့ဇုံဏခန္ဓာတွေရာလည်းပဲအဲ့ဒီအနာဂတ်ဘဝမှာပဲချုပ်သွားတယ်နော်အနာဂတ်ပြစ္ဆဝံဘဝကိုမလိုက်ဘူး နာကဝတိပြစ္ဆေက္ခဝံဘောမဖြစ်ပြန်ဘောမှာပဲချုပ်တယ်အနာကဘက်ကိုမရောက်နော်စသီတယ်ဗောအဲ့လိုမျိုးနော်သူကအတ္တနာဘောဆိုတာဘဝတစ်ခုနဲ့ဘဝနဲ့ဆင်ပြီတော့တုံးတယ်ခုဘဝမှာဖြစ်တဲ့ယုံနယ်ခန္ဓာတွေကခုဘဝမှာပဲချုပ်တယ်နောက်ဘဝကိုမလိုက်ဘင်းဘဝကယုံနယ်ခန္ဓာတွေရာလဲပဲဒီဘဝကိုပါလာတာမဟုတ်ဘင်းဘဝမှာပဲချိုးရတယ်အဲ့အဲ့လိုမျိုး သောတတ္တိလေးကြောင်းအနိစ္စခေယနေနာဒုက္ခံပြယနေနာအနတ္တာအတ္တရကတိနာနော်အဲလိုပုံစံမျိုးနဲ့ရှုတာကိုအဲ့ဒါအထာနာသမ္မာဒနာနီးလို့ခေါ်တယ်။ဒါအထာနာသမ္မာဒနာနီးကြတော့ကလာပသမ္မာဒနာနီးထဲနည်းနည်းလေးပို့ပြီးတော့အိမ်မွေ့အာရမသမ္မာဒနာနီးလည်းနည်းနည်းလေးပို့ပြီးတော့တိမ်မွှေးပါတယ်။နော်ဒါကြောင့်သူကကလာပသမ္မာဒနာနီးနဲ့ အလေးအကျရပ <isation> <TP> ြ to to and and, ီ Aí, းအတော်အသာ huh းကျပြီဆိုတော့မှတို့ကအာဓနာတမဒနာနီးနဲ့30ရှုမှအဲအဲ့မှ CPU ာအာဓနာတမဒနာနီးနဲ့30ရှုမှလို့တော်တော်လေးအသားကျလာပြီဆိုရင်တို့ကနောက်တစ်ခါနံပါတ်3တမဒနာနီးကကြာတော့တန္တိဝေဒေနာတမဒန္တတတန္တိဝေဒေနာတမဒန္တတအစင်ဤအစွန်အဖျင်းနော်အစင်နဲ့ဆက်ပြီးတော့တမဒန္တတ30ရှုမှတော့ တဲ့ဒီဗုံကသင်္ခါရီတို့တဏ္ဍတိဝဒေနာတမတတ္တတဲ့ဒီဗုံကသင်္ခါရဓာတရားလေးကိုအစင်းနဲ့ဆက်ပြီးတော့အဲသုံးသက်ရှုမှတ်တာပေါ့အစင်းဆိုတာနော်။မာရုပ်စင်းဒီရုပ်ခန္ဓာကိုညခမျာတို့ရုပ်တွေပဲဖြစ်ပြီတို့တို့ရုပ်တွေပဲဖြစ်စီရုပ်ခန္ဓာကိုမှတမညာတစ်ခါကလေးကြ ahin အေးမယ်။တစ်ခါကြမ်းလည်းပူမယ်။တစ်ခါကြမ်းလည်းညောင်းမယ်။တစ်ခါကြမ်းလည်းကိုက်မယ်။တစ်ခါကြမ်းလည်းနေလို့ထန်လို့ကောင်းမယ်။ဒီအတိုင်းသူ့အပုံစအလုံးလုံးဖြစ်နေတာ အဲ့တော့အစဉ်ဆိုတာကအေးတဲ့ဆိုရင်လည်းပဲအေးတဲ့နောက်အေးတဲ့အတော်အတွင်းမှာဖြစ်နေတဲ့ယုတ်ယုတ်အေးတဲ့အတော်အတွင်းမှာဖြစ်နေတဲ့ယုတ်အစဉ်တန်းကအရာအစဉ်ပဲဒီနေရာပြင်တာကတန်တတိပိဿုပန်လို့လည်းခေါ်ဟောနာအဒ္ဒနာဆိုရင်အဒ္ဒပိဿုပန်တန်တတိဝါစိနေဆိုကြတန်တတိပိဿုပန်ပဲဟိုမှာအေးနေတယ်ဆိုရင်အေးတဲ့အခိုင်အတွင်းအေးတဲ့အခိုင်အတန်းအတွင်းမှာဖြစ်တဲ့ယုတ်ကလည်းပဲယုတ်အစဉ်တန်းတစ်ခုဟာအရာ တန်တတိတခုပဲပြဿုပံပဲကောအေးနေတော့ကအရာပဲပြဿုပံပဲအဲအေးရကလည်းအေးနေတဲ့အခိုက်အတန့်အတွင်ကအရာတန်တတိတခုပဲအဲအေးနေတဲ့နေရာကနေပြီးွားပြီဆိုရင်အရာတန်တတိမဟုတ်တော့အေးနေတဲ့အခိုက်အတန့်တစ်ခုလုံးကတန်တတိပူနေတယ်ဆိုရင်လည်းပဲပူနေတဲ့အခိုက်အတန့်တစ်ခုလုံးကတန်တတိပဲပူရကလည်းပြန်အေးသွားဆိုရင်အရာတန်တတိမဟုတ်တော့ဟိုညောင်းနေဆိုရင်လည်းညောင်းနေတဲ့အခိုက်အတန့်တစ်ခုလုံးကအရာတန်တတိပဲ ညောင်ပြေသွားတယ်ပါညာကျရင်ဒါတဏတတိမဟုတ်တော့ဘူးဟောကနာအတ္တပစ္စုတ်ပါအတ္တအတ္ထာနဆိုတာကတကွာလုံးကိုပြောတာမိုးတဲ့အချိန်နေစားပြီးတော့ကိုယ်တတန်းအတိုင်းနော်အတေတဲ့အချိန်ကြီးကအတ္တပစ္စုတ်ပါအတ္တပဲကာလတစ်ခုပဲပေါ့အဲတဏတတိကြတော့သူကအစဉ်တစ်ခုနော်အဲတဲ့အတော်တွင်ေးနေတဲ့အချိန်တစ်ခုလုံးကတဏတတိတစ်ခုပဲကိုနေတဲ့အချိန်တစ်ခုလုံးကလည်းတဏတတိ တစ်ခုကလည်းတစ်ခုပြောင်းသွားပြီဆိုရင်အဲဒါတန်တတိမဟုတ်တော့ဘူး။အဲဒါတန်တတိဝတိနာဆိုတာကအစင်နှက်ဆက်ပြီးတော့ရှုတယ်ဆိုတာကအဲ့ဒီကောင်ကသင်္ခါရဥမာအေးနေတဲ့အပူယောအစင်နော်အပူယောအစင်ကအေးယုတ်နော်အပူယောအစင်နဲ့အေးယုတ်အစင်အပူယောအစင်ဆိုတာလည်းပဲပူကကနေအေးသွားပြီဆိုရင်အဲအေးယုတ်အစင်ရောက်တဲ့အခါမှာအပူယောအစင်ကမရှိတော့ဘူး။ပြီးနေတဲ့အခါကျတော့လည်း ဘူကားပြီဆိုရင်ပူတဲ့အခိုက်အတန့်ရောက်နေရာအခါမှာအေးရက်ရုပ်အဆင်ကမရှိတော့ဘူးနော်အဲမလို့အပူရုပ်အဆင်ကအေးရုပ်အဆင်မရောက်မီသွားချုပ်ပြောက်ပါတယ်။နော်အေးရုပ်အဆင်ကလည်းပဲအပူရုပ်အဆင်မရောက်ခင်ကပဲသွားလဲဆိုရင်ချုပ်ပြောက်ပါတယ်။ထိုင်နေတဲ့အခါမှာဖြစ်တဲ့ရုပ်အဆင်ကလည်းပဲထိုင်နေတဲ့အတော်တွင်ရတော့စန္ဒလီတခုပေါ့ထားဝတဲ့အခါမှာသူမဟုတ်တော့ဘူး။အဲကြောင့်ထိုင်နေတဲ့အခါမှာဖြစ်တဲ့ရုပ်အဆင်ကလည်းပဲ ထားတဲ့အခါမှာဖြစ်တဲ့ယုတ်အစဉ်တို့ကမရောက်ခင်းနဲ့ထုတ်ပြသွားတာအဲအဲ့လိုမျိုးသဘောတရားတွေကြောင့်အနိစ္စခေယဌိနာဒုက္ခဘေယဌိနာအနတ္တအတ္တရကဌိနာအဲဒီလိုရှုမှတ်တာကကြတော့ဟိုကတဏ္ဍတိသမတနာနိနဲ့ရှုမှတ်တာနောက်ယောနခန္ဓာတွေကိုအစဉ်နဲ့ပိုင်းခြားသတ်မှတ်ပြီးတော့ရှုမှတ်တာဘို့သူကလည်းပဲဧတံတတိသမတနာနိကြတော့သူကအစဉ်နေယောနခန္ဓာတွေကအများအားဖြင့်အစဉ်အလိုမျိုးပြောင်းနေတာ အဲ့ဒီအစဉ်အမျိုးမျိုးခွဲကြပြီးတော့ بوا များတာဖြစ်တဲ့အတော့ကြောင့်လို့အခုနဆိုခဲ့တဲ့ကလာပသမထနာနီတို့အထာသမထနာနီတို့ထပ်ပို့ပြီးတော့သူอ่ะဟဲ့တိမ့်ွေ့တယ်ဗောအခုနနှစ်တင်ကြီးကိုသေသေးချာချာ بوا များပြီးတော့မှဒီတန်တတိကိုသွားတာပါအဲတော့နံပါတ်၄ခုမြောက်နေရာကြတော့ခန္ဓာသမထနာနီဟာဒီဘုံမကအသင်္ခါရီတို့ခန္ဓာဝေဒနာသမထတ္တတာ ခန္ဓာတမတနာနီခန္ဓာဆိုတာကနော်ခန္ဓာဆိုတာကဟိုစိတ်တစ်ခုတစ်ခုမှဥပါခဏရှိတယ်ထိခဏရှိတယ်ဂင်ခဏရှိတယ်နော်စိတ်တစ်ခုတစ်ခုမှဥပါခဏနာဟိုကျိုးတိုရက်ကြကားဆိုရင်ခင်ဗျားတို့ကြားတယ်ဆိုရင်ခင်ဗျားတို့ကြားတဲ့ပုံပေါ်ရတဲ့တဏ္ဍာမအရာတော့တော့ဓာริกาဝူဒီစိတ်အစဉ်တစ်ခုဖြစ်မှာစိတ်တခဏ18ချက်ဖြစ်မှာအာဒီမန်တိုင်းဝူရှိဖြစ်မှာ အဲ့ဒါခုနကကအရာအစအနေအစုံအားအရာတန်တတိအစဉ်တစ်ခုပဲအဲ့16ကျော်အတွင်းမှာရှိတယ်အဒီတဘွင်စတိဘွင်16ဆရှိမှာဒီခုတစ်ခုမှာနော်အဒီတဘွင်မှာလဲဥပထီဘွင်ဘွင်ကဆက်နေမှာလဲဥပထီဘွင်အဲ့စိတ်ကလေးတစ်ခုတစ်ခုမှာဥပထီဘွင်ဥပထီဘွင်ဆိုပြီးတော့ခန္ဓာငယ်3ချက်3ချက်ရှိမှာအဲ့ဒီခန္ဓာငယ်3ချက်ပေါင်းလိုက်တယ်စိတ်တစ်ခုရဲ့အခိုက်အတန့်လေးနော်စိတ်တစ်ခုတစ်ခုရဲ့အခိုက်အတန့်လေးဟိုဒါခဏလို့ပြောတာ နော်ခန္ဓာပိစုံပန်းလို့ခေါ်တယ်စိတ်တစ်ခုတခုရဲ့အတ္တဘုံမှာရှိတဲ့ဥပအခိုက်တိအခိုက်ပြင်အခိုက်လေးအခဏငယ်သုံးလို့အပေါံအခိုက်တန်လေးတဏှိအပြင်အတ္တဘုံရဲ့စိတ်တစ်ခုအခိုက်တန်လေးကအဲ့ဒါခန္ဓာတစ်ခုပဲပေါ့နော်ခန္ဓာတစ်ခုပဲဒါတို့ကခန္ဓာတံပါဒနာဤဆိုရင်အတ္တဘုံဝင်စိတ်အတ္တဘုံဝင်စိတ်ခန္ဓာမှာဖြစ်တဲ့ရုပ်နာတရားတွေကမှအတ္တဘုံဝေင်္ဂဆရဏဘုံကိုပြေးစရာလာမှာဆိုရင် အဒီတာဘူဝင်စိခဏမှအဒီတာဘူဝင်စိရဲ့ခဏမှဖြစ်တဲ့ရုံနာခန္ဓာလေးကဝင်ကဆလနာဖြစ်သွားရင်သူမရှိတော့ဘူးအဒီတာဘူဝင်အခိုက်မှာပဲအဒီတာဘူဝင်ချုပ်ရင်သူတို့လည်းချုပ်တာပဲအဲဒါအဒီတာဘူဝင်ရဲ့ခဏမှဖြစ်တဲ့ရုံနာခန္ဓာလေးသည်အရာနော်အဒီတာဘူဝင်ခဏမှပဲသူကချုပ်ခဲ့ပြီဝင်ကဆလနာလို့မရောက်ဒီနေ့တည်းသာပဲဝင်ကဆလနာအခိုက်မှဖြစ်တဲ့ဝင်ကဆလနာရံဥပအခိုက်ထိအခိုက်ပြီးအခိုက်မှဖြစ်တဲ့ရုံနာခန္ဓာလေးလည်းပဲဝင်ကဆလနာအခိုက်မှပဲချုပ်တယ် ဝင်ကိုပြစ်တဲ့အခိုက်ရောက်ပိုင်းအဲတို့ဝင်ကိုကိုပြစ်တဲ့အခိုက်မှာပါတော့ဘူးပေါ့အဲအဲ့လိုမျိုးပေါ့ရုပ်နာခန္ဓာတွေကိုအဲ့လိုမျိုးစိတ်တစ်ခုတစ်ခုရဲ့ခဏတုံးချက်တုံးချက်နဲ့အဲရှုမှတ်တာအဲ့တဘောတရားတွေတော့အနိစ္စခေယဌိနာဒုက္ခဘေယဌိနာအနတ္တအတ္တရကဌိနာဆိုပြီးတော့အဲ့လိုရှုမှတ်တယ်ဆိုရင်ဒါခဏသမသနာณีပေါ့အဲ့ဒီနည်းကတော့အရန်ကိုစိတ်တစ်ခုမှာခဏငယ်3ချက်ခွဲပြီးတော့ပွားတာပြတဲ့တကြောင်မလို့အရန်ကိုပြိမ်ွေးပွားတယ်တနည်းအားဖြင့်ဒီနည်း လင်းရအရလွယ်တဲ့နည်းကနေအခဆုံးနည်းကိုကြွားရတာပေါ့ဒီနောက်ဆုံးနည်းရတတ်တော့သာအတိမ်မွေးဆုံးနည်းနောက်ရှင်းနည်းတွေကိုမှသူကအသားကြပြီးတော့မှနောက်ဆုံးနည်းကိုပွားများအပ်တော့အဲအဲဆိုရင်အတေဗုမကသင်္ခါရတရားလေးကိုအဲ့ဒီနည်း၄နည်းနဲ့ပေါ့လာဘသမာဒနာနည်းအတ္တသမာဒနာနည်းတဏ္ဍတိသမာဒနာနည်းခနာသမာဒနာနည်းအဲ့ဒီနည်း၄နည်းနဲ့ ဟုတ်တော့သုံးတက်နေတဲ့ပုံကိုသုံးတက်နေတဲ့ပုံကိုမှဆိုရင်အဲ့ဒီပုံကို့ရဲ့နော်အဲ့ဒီတေဘုံကအသင်္ခရာတရားတွေကိုအခုပြောတဲ့နီလေးနီနဲ့အနိစ္စခယတိနာဒုက္ခံဘယတိနာအနတ္တာအတရကတိနာဆိုပြီးတော့နော်လက္ခဏာ3ပါးနဲ့သုံးတက်ရှုမှတ်နေတဲ့ပုံကိုဉာဏ်ပညာရှင်းရှင်းနေတယ်ပေါ့အဲ့ဒီရှင်းနေတဲ့ဉာဏ်ပညာလေးကိုပဲသူကသမတနာဉာဏ်လို့ခေါ်တာပါ အုံတသုမတတဲ့ညာအတော့ဒီအောက်ကကြတော့သမတနာညာဏလက္ခဏတည်းညာသမတတကအဲ့ဒီဘုကတင်ခါတရားတွေကိုအခန္ဓာ၅ပါးနေအာရဏ72ပါးနေ18ပါးနေခွဲကြအာယုံပြုတ်ပြီးတော့မှနော်ဟိုအိိဆဒုက္ခအနတ္တဆိုပြီးတော့ဤလေးဤနည်းနော်သုံးသက်ရှုမှတ်နေတဲ့ပုံပေါ်ရတန်တာမှာ သုံးသက်ရှုမှတ်နေတဲ့ပုံပေါ်ရဲ့တန်တန်ပါဆိုရင်နဲ့သမာတနတသုံးသက်မှုရှိမဲ့ပုံပေါ်ရဲ့တန်တန်ပါဆိုရင်ပဲတွွားမလဲဆိုရင်ဒီဘက်ကဒီလိုတွွားအဲလက္ခဏာကြီးသုံးပါဝိပဿနာဉာဏ်လေးလည်းဖြစ်လာနိုင်တယ်အဲနောက်တစ်ခါကျတော့သူကနော်အဲ့လိုသုံးသက်ရှုမှတ်ပြီးသွားပြီဆိုရင်အဲဒါကအဲ့လိုသုံးသက်ရှုမှတ်နေရှင်ရှုမှတ်နေနေလည်းဗာဒိဆက်ဖြစ်လာလေဆိုဗာဆက်ဖြစ်လာလေမဆိုရင်တေတေဝတေသွေဝပစ္ဆေယဝတိန သနာဝတိနာသကုရိယဗျာညာတိနာကုရိယဗျာသမနုပတန္တတသနော်အခုနကတော့သမသနာဉာဏ်နဲ့အဲ့လိုဟိုတုံးသက်ရှုမှတ်လို့တစ်ဖြည်းဖြည်းနဲ့ဝိပဿနာဉာဏ်ရှင်းတန်လာတဲ့ပုဂ္ဂိုလ်မှအဲ့ရှင်းတန်လာတဲ့ယောဂီပုဂ္ဂိုလ်ဒီတဲ့နော်တေသေးဝနော်တေသေးဝဆိုတာလည်းပဲဗာဟုပြောတာလည်းဆိုရင်ဒီတေဝကသင်္ခါရတွေလို့ ဒီလိုပါဆရာကအနုခုနာတော်အဒီတိပုမကသင်္ခါရတုကိုသမထတ္တသမနုပတ္တတတနှစ်ပုံနဲ့ဆက်မယ်လို့ပြောတာလားအဲ့ဒီသမထနာညာနဲ့တုံးသက်ရှုမှတ်လို့အဲတပြည့်ပြည့်နော်အခုနာပြောခဲ့တဲ့ဤတဲ့အတိုင်းတုံးသက်ရှုမှတ်လို့တပြည့်ပြည့်နဲ့ဝိပဿနာညာရှင်းတယ်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကားတဲ့နော်ဥရိယဗျာညာဏီနာဥရိယဗျာသမနုပတ္တတတ အဖြစ်အပျက်တွေကိုသိတဲ့ဉာဏ်နဲ့ယုံ ན་ တရားတွေရဲ့အိုက်သင်္ခါရတရားတွေရဲ့အဖြစ်အပျက်ကိုတမနုပတ္တန်တတရတဲ့ရှုမှတ်ဆက်ပြီးတော့ရှုမှတ်သွားအောင်ဆက်ပြီးတော့ရှုမှတ်တဲ့ပုံပေါ်တဲ့တန်တမှာဖြစ်စေတဲ့။အဲတမန္တနာဉာဏ်နဲ့လက္ခဏာ3ခုကိုသုံးတဲ့ပုံပေါ်တဲ့တန်တမှာဖြစ်စေ။အဲဝုဝန္ဒနာဉာဏ်ကြောင့်10ပါးလာ။ဥရိယဘိယဉာဏ်ဖြင့်အဲ့ဒီယုံ ན་ တရားတွေရဲ့ဥရိယဘိယအဖြစ်အပျက်ကိုတမနုပတ္တန်တတ ရှုမ so you know, er ှတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပဲဖြစ်စေအဲဝိပ္ပဒနာဉာဏ်ညောင်းညောင်းနေလာမယ်အတမအတမတ္တတ္တာနဲ့တမလူပတ္တတ္တာဒီမှာနော်ဒီကိုတွဲပြီးတော့ဝိပ္ပဒနာဉာဏ်ညောင်းညောင်းနဲ့တွဲတွဲရအောင်ဒါဆိုရင်တမသနာဉာဏ်နဲ့တမသနာဉာဏ်နဲ့ရှုမှတ်နေကြတဲ့ဥနာတမဤ၄ဤပြောရတယ်အဲတော့ဥရိယဘယဉာဏ်နဲ့ရှုမှတ်ဖို့ကြာတော့သူကဘယ်နည်းနိဗ္ဗာန်နည်းရှိတယ်ဆိုတော့ဥရိယဘယဉာဏ်ကြတော့ပစ္စေယဝတိနာခဏဝတိနာ နော်ဥရိယဗိညာဏဥရိယဗိညာဏတမနုပတ္တန္တတဥရိယဗိညာဏ် ਨੇ အဲ့ဒီသင်္ခါရတရားတွေအဖြစ်အပျက်ကိုသုံးတတ်မယ်ဆိုရင်ねပစ္စယဝတိနာခဏဝတိနာဒီနှစ်နည်းနဲ့သုံးတတ်ရမယ်။ပစ္စယဝတိနာဆိုတာကပစ္စယတမနုပတ္တနာနည်းပေါ့။ဒါကြတော့ခုနတမတ္တန္တတနဲ့တွဲလို့တမနနာနည်းလို့ခေါ်တယ်။အခုဒီပစ္စယဝတိနာခဏဝတိနာကတမနုပတ္တန္တတနဲ့တွဲရမှာဆိုတော့တို့ကကြတော့တမလို့ နော်ဒါကတမဏုပဒနာณีပေါ့နော်တမဏုပဒနာณีဒါဆိုရင်နော်ပိစီယဝဒေနာဆိုတာကအဲ့ဒီတေတွေဝထိုတင်္ခါရတရားတွေကိုဘဲတက်ပိစီယဝဒေနာအကြောင်းနဲ့အကြောင်းတရားနဲ့ဆက်ပြီးတော့မှနော်ရှုမှတ်ရတာနော်အကြောင်းနဲ့ဆက်ပြီးတော့ရှုမှတ်တဲ့ณีနော်ခဏဝဒေနာတမဏုပဒန်တတပိစီယဝဒေနာတမဏုပဒန်တတဆိုတာက yesiya damanupadanani taniya win younan daya de bo a chang ne sat pi lo ma yesu mat de ni a thach thau tong da shu mat de ni khana wadana damanupadan dadat khana damanupadanani a ri younan daya de ye shi a byat ko khana ne sat pi lo tong da shu mat de ni na a chang ne sat so da ga da ho awaisa tin ka awailadana tanhara phat na yo mya အဲပြည့်စရာဟုတ်အကြောင်းစူခုံးဟုတ်မြတ်မှသားလားဒီမှာပြည့်စရာအားရုပ်နာတရားတွေကိုအကြောင်းနဲ့ဆက်ပြီးတော့အတော့တုံးသက်ရှုမှတ်တယ်ဒါတွေကတော့တိကကျော်တွေမှာပါပါတယ်เนาะဒီရုပ်နာတရားတွေထဲမှာရုပ်တရားအကြောင်းကအဝိဇ္ဇာတနာကံအာဟာရနော်အဝိဇ္ဇာတနာကံပြီးတော့ရုပ်တရားတွေဖြစ်ပေါ်လာတယ်ပြည့်စုံမှာအဲ့ဒီရုပ်တရားတွေဆက်ပြီးတည်တဲ့အောင်လို့အာဟာရတွေစားပေးရတယ်စသဖြင့်ပေါ့နော်ညာရနတရားဆိုရင်စိတ်နဲ့စေတသိက်စိတ်စေတသိက်နဲ့အကြောင်းတရားမှာအဝိဇ္ဇာတနာကံဖတ်တာဝိညာဏကံကြောင့်ဖြစ်တယ်ပြည့်စုံ အဘိစီဝမှာဖတ်တာနေပြီးတော့ခန္ဓာပဲစာဝေဒနာဝေဒနာစာပြပေါ်လာတယ်။အဲစိတ်နှံရဲ့အကြောင်းတရားကအဝိဇ္ဇာတဏကံ NaN ုပ်။နော်။နာမတူပါပဲစာတလာရနေစာကြည့်ချင်းပေါ့။အဲ့လိုမျိုးနော်ဒီခန္ဓာတမနုပန္ဒနာညာနဲ့ရှုမှတ်ရင်ရှုမှတ်ရင်နဲ့အဲညာစဉ်ဝိပန္ဒနာညာကျင်တက်လာပြီဆိုရင်အဲ့ဒီယုံနဲ့တရားတွေကိုအဲအကြောင်းနဲ့ဆွတ်ပြီးတော့လဲပဲအဲ့ဒီယုံနဲ့ရဲ့အဖြစ်အပျက်ကိုရှုမှတ်ရမယ်။အဲကိုပစ္စည်းက ဝဒိနာ။ဟမ်သိယာဝဒိနာ။သမနုပဒနာသမနုပဒန္တတ။နော်အယုန်နဲ့နေရာတွေရဲ့အကြောင်းတရားနဲ့တွဲဖက်ပြီးတော့မှအဲ့ဒီယုန်နယ်တွေကိုရှုမှဒီအကြောင်းတရားတွေကိုပေါအောင်ရှုမှအမယ်။အဲအဲ့လိုရှုမှတ်လို့နော်ယုန်နယ်တွေကိုအကြောင်းနဲ့တွဲဖက်ပြီးတော့မှအဲ့ယုန်နယ်တွေရဲ့အဖြစ်ပြက်တွေကိုရှုမှတ်တဲ့အခါမှာရှုမှတ်ရင်ရှုမှတ်ရင်ねနော်ငန်စင်းတွေတဖြည်းဖြည်းတက်လာတဲ့အခါကျတော့ အဲ့ဒ yeah. ီနောက်ပိုင်းကျတော့အဲ့ဒီယုံ nant တွေရဲ့အဖြစ်အပျက်တွေကเนาะဉဏ်မှထင်းထင်းရှားရှားကိုအဲပေါ်လာပါလေနဲ့တဲ့เนาะအဲလိုယုံ nant တွေအကြောင်းထဲဆက်ပြီးတော့ရှုမှတ်နေရှုမှတ်နေနေရှုညာတက်လာတဲ့အခါမှာဒီယုံ nant တွေရဲ့အဖြစ်အပျက်ကကိုယ့်ရဲ့ဉာဏ်မှဉာဏ်။ဟုတ်လား။ယုံ nant တွေရဲ့အဖြစ်အပျက်ကသူ့ရဲ့ဉာဏ်မှအလိုလိုထင်လာလေ အဲအဲ့လိုထင်လာပြီးဆိုလာပြီးတ ाने တပြန်နေအဲ့ဒီခုနတော့ရှုမှတ်နေတဲ့အကြောင်းတရားတွေကိုကမစဉ်းစားတော့ပဲနဲ့ခဏဝတ္တနာတမမှုပတန်တ္တအဲ့ဒီယုံနယ်တွေရဲ့နော်အဖြစ်အပျက်ကိုပဲဟိုဟိုတတိထားပြီးတော့နော်အဖြစ်အပျက်တွေအလုံးထင်လာတဲ့အခါမှာအကြောင်းတရားကိုမစဉ်းစားတော့ပဲနဲ့အဲ့ဒီအဖြစ်အပျက်ကြီးကိုပဲသူကအာယုပြို့ပြီးတော့မာအဲသက္ခာသက္ခာဥရေဝိညာဏီနာနော်ဥရေဝိညာဏီ အူရိယပယံအဲယုံဏ၏အဖြစ်အပျက်ကိုတမဏုပတ္တန္တကအဲထတ်ခာဋကကရှုမှတ်ပွားများမယ်ဆိုရင် ਨੇ အဲလိုရှုမှတ်ပွားများတဲ့ပုဂ္ဂိုလ်မှာဩဘာတာဩဘာတော့ပိတိပတ္တိစသည်ဖြင့်ဓာတိဖြစ်လာမှာပေါ့။ဒါဆိုလို့ဒါတမန္တနာညာရှင်းသင်လာပြီဆိုရင်အူရိယပယညာရောက်။အူရိယပယညာရောက်တဲ့အခါမှာเนาะ တမနာန nya အခိုက်မှာတော့ရုပ်နဲ့တရားတွေရဲ့လက္ခဏာရဲ့၃ပါးကို तू ကဆင်ခြင်ပြီးတော့မှတုံးသလာခဲ့တယ်။အဲအူရီယပယဉာအခက်ရောက်သွားပြီဆိုရင်အဲ့ဒီရုပ်နဲ့ကိုမဆင်ခြင်တော့ဘူး။မဆင်ခြင်ရင်တော့ပဲနေအဖြစ်ပေါ်လာတဲ့အာယုံ၊နော်ကမာထန်အာယုံအာယုံရဲ့အဖြစ်အပျက်ကိုပဲ तू ကတုံးသပြီးတော့မှဆင်ခြင်လာမှာ။အဲအဲ့လိုပုံကိုယ်ဒီမှာဆိုရင်နော်အူရီယပယဉာရှေပိုင်းရောက်လာပြီဆိုရင်အာရာတို့ကဒီရောကနော်ဩဘာတာတိ ဩဘာဒပိပ္ပတ္တိအခြင်းအခေါ်စားပပဟောအဲ့ဒီပုံပေါ်ကတဏ္ဍာမအဲဩဘာဒအစာရှိတဲ့ဝိပဿနာဉာဏ်ညူးကြောင်တရားဖြစ်ပေါ်လာပါလိမ့်မယ်တဲ့ငါတို့ကတော့ဆိုလိုတာကတော့ဟောဒီသမတနာညာဏညာလက္ခဏတရားသမတတ္တဆိုတော့ဒီအခိုက်မှာလည်းပဲအဲဒီဩဘာဒအစာတဲ့တရားပေါ်လာနိုင်တယ် အဒကတေသေးဝပ္ပစီယဝဒေနာခနာဝဒေနာဥဒိယဘိညာနိနာအဲဥဒိယဘိယတမနုပတ္တတတဒီခက်ရောက်တဲ့အခါမှာလည်းပဲအဲဒီရဒီပေါ်လာနိုင်တယ်ပေါ့ဒါကြောင့်မို့လို့အဲသူလိုရင်းပြောရရင်လိုရင်းဆိုရင်တော့တတောပရံအဲသမသနာညာနိနာလက္ခဏတရံသမတန်တတဥဒိယဘိညာနိနာဥဒိယဘိယတမနုပတ္တတတနော်အဲတို့က ငါဘာလို့ပြောတာလဲ။ပြောတာလဲဆိုရင်တော့သောကင်ခဝိတရဏအဲဝိသုတ်တိဖြစ်ပြီးဒီမှာနောက်နိုင်သမန္တနာညာဖြင့်လက္ခဏာ3ဘက်ကိုတုံးတက်တဲ့ပုဂ္ဂိုလ်ရဲ့တန်တမှာဖြစ်စေ။ကျ။ဥရိယဘိယညာနေနာဥရိယဘိယံသမနုပတ္တန္တတ။ဥရိယဘိယညာဖြင့်အဲ့ဒီယုံနာတွေအဖြစ်အပျက်ကိုရှုမှတ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာဖြစ်စေ။ ဩဘာဒပိတိပတ္တိနော်ဩဘာဒအဆရှိတယ်ဥပဒနာညင်းညောင်းတရားတွေအဖြစ်ပေါ်လာနိုင်ပါတယ်ဖြစ်ပေါ်လာနိုင်ပါတယ်လို့ပြောတာဟာညင်းညောင်းနေမှာတော့ဒါသိနေတာဖြစ်တယ်လို့ပြောတာပေါ့နော်ခင်ဗျာဒါတော့ရှင်ကညီရောနှုတ်ရရှင်ဟိုအဲဆိုတမသနာညံအစုံးပါလေဖြစ်မယ်ဥဒိယဘယညံညင်းတိုင်လည်းဖြစ်မယ်အဲ့လိုပေါ့နော်ခင်ဗျာအဲ့လိုဒါဝါကျနှစ်ခုပဲလေ တယ်မကဘာကြ e ေ er ga, er <don> ာင oh, ့်လဲဆိ uma, inya, o o o. T ama, t ama ုတော့ဒီတမသနာတမတန်တတတမသနာညာရဲ့အစုံပါလဲပဲတော်ဒါတွေကဖြစ်လာနိုင်တယ်။ဖြစ်နိုင်။အဲတော့ကဥရိယပရညာရဲ့အစပါလဲပဲဒါတွေကဖြစ်လာနိုင်တယ်။ဩတမလိုအစတမတန်တတတမတယ်မတဘောပေါ့ွာကြီးဥရိယပရညာအစအဲ့ဒီနှစ်ချက်မှာဒါတွေကဖြစ်လာနိုင်တယ်လို့ပြောတာပေါ့။တမတယ်။ဒီနှစ်နှစ်အခုပြောလို့ဆိုဒါတွေကအများဆုံးအဖြစ်တော့ဥရိယပရတမသနာတော့တော်တော်များများပါတော့ဒါက အိ <c oughs> ုးဥရိယဝေယဉ္ဇရဲ့အစမှာပဲဒါတွေဖြစ်လာနိုင်လေဆိုပြီးတော့ပဲပြောကြတာပါအခုသူသင်မိရခင်ဗျာဒီမှာအဲ့ဒါသင်နေတယ်အဒီဝါဇ္ဇနှဝါဇ္ဇမှာတော့သူကဒီသမတတ္တဒ္ဒနဲ့သမနုပ္ပတ္တဒ္ဒသမတတ္တဒ္ဒကလည်းပါတယ်ဒီဒီပဲအဲ့လိုပြောတာသမနုပ္ပတ္တဒ္ဒလည်းဒီပဲပြောသွားအောင်ဟုတ်တယ်အဲတော့သမာဓိဉ္ဇရဲ့လက္ခဏာ၃ခုရှုမှတ်တဲ့အစုံမှာပဲဖြစ်စီဥရိယဝေယဉ္ဇရဲ့အဲ့ဒီယုံ nant ရဲ့အဖြစ်ပြက်ကိုရှုမှတ်တဲ့အစ စာရှုမှတ်တဲ့အခါမှာဖြစ်စီလေဘောဘာသာဆတဲ့တရားတွေညညောင်းညရှင်းလာနိုင်တယ်လို့ဘယ်လိုပြောတာပါနော်ဥပ္ပစီပြဟိုလေးတစ်ခုလောက်ပြန်ရုပ်ပေးပါလားခင်ဗျာဟိုအတ္တအတ္တနဝတိနာလေဟိုဟာဗျာဉ္ချံအတ္တီတရူပံဆိုပြီးတော့အဲ့ဒါကအဲ့ဒါဟိုသေညိုတိရောက်ကသေတ္တဏိစာဟုတ်မရှိဘူးလားဩရှိရယ်အဲအဲ့မှာအဲ့ဆောင်ပါလားဒါဖြစ်တယ်မအဲ့ဒါဆိုပြီးလှရှာလိုက်မယ်ခင်ဗျာ